YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဘယ်မှာလဲဟာဘေးမှာမတော်ပဲနဲ့ဒီလိုမျိုးတွေဝတ်ထားတယ်အစတွေကလေလူဘော်ကြောက်မှန်းသိနေလေကျမရှင်အစတွေလုံးဝမယူခဲ့ရသိလားနင်ရယ်စားလို့သွားလို့ဟောလို့အယိုးရင်ကျမလှုပ်ပြဟိုစဉ်းစားနေငါတစ်စလုံးဒီလိုပဲနေလာနော်ဒါကိုကြည့်တယ်နင်ယူရတာငါ့ကိုနေပို့ရပြောနေမကြည့်နိုင်ကွာလိုက်အခုလုံရင်ပြောဟာကွာလို့ရမလားကျမမိန်ကလေးလေဒီမှာလုံရင်ပြောဆိုရင်ရှင်အပြစ်မှရှင်ကအိမ်တော်ဦးစီးလေအဲ့တော့ရှင်အပြစ်မှအလုံးလေးတစ်ခုခုတော့ရှင်လုံးတဲ့နယ်လို့မထင်ဘူးလားမိန်မဘေးရင်ကကြာရင်ဒီမျိုးထင်ဘူးအခုနေငှက်နေนี่ต้องเสียไม่ใช่กะไม่ใช่งาปะสันตอดโถเลยมีนเนาะตอดเมียนเลยชื่อเปียไล่ทาอีเว้ยนี่มาชิมิบะเนี่ยแบนเนมาทาแกะปะสันนี่โหเลยดีโลเว้ยตะฉันลงทุบตรงนี่จ่ายจม้าลงแง่กุ๋มมาบ่โอเคนี่บาผิดเนี่ยดิดีมาปี้เนี่ยโถอ่ะเอซิไม่โถนี่บาจะละเปียวเนี่ยแหละฮะนี่แหละเดี๋ยวเปียวเนี่ยอ๋อไอ้บีเนี่ยกูโทนี่ตรงเนาะเอ้โทโทเนาะชิญาจ่ายแล้วไอ้บีเนี่ยไปโทจม้าเนี่ยล่ะไม่ไอ้เนี่ยโทเว้ยบีเนี่ยเว้ยมาช่วยกูเปียวမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်เนี่ยซอสีลาออนนะก็เลยบ้าเลยว่ะเมสซี่ลาราบ่พี่อะไรดีวะซอสีไอ้หมูมาปูญญ์ๆได้บาดิพี่อ่ะไม่พี่มันนะกว่านี่ว่ะซอสีควายเด็ดฮะนี่ว่ะถ้าเอาควายเด็ดได้เลยกว่าถ้าควายเด็ดเสร็จแล้วเลยเลี้ยงไม่ยังจ้ะไม่ชอบเลยควายเด็ดจะพยายามตัดเนี่ยยันผิดเลยบอกอ่ะโอ้งาบอกอะไรอ่ะล่ะเลี้ยงไม่ยังบาพยายามมาตัดเสียอาจารย์ไม่อยู่เอซีๆหนีแน่รู้ยาดิอะล่ะบอกอ่ะบดุก็พยายามตัดขึ้นมาแล้วกว่าพี่มึงล่ะโบลิ้งมูชงเอาไอ้อลุ้มๆไม่เกษาไปลานๆนี่ပြောเลยอ่ะကျော်တော့နားရည်လည်းမခံနိုင်တော့ဘူးအကြောင်းလည်းထက်လာပြီးပေါ့မင်းကလည်းအဲ့တော့လည်းပြောရလေပြောချင်စရာပဲလေမင်းကလည်းဘာအလုံးမှကိုမလုပ်ဘူးဘော်ကျော်လေးနေနေတာကိုမိုးရည်ကဒီလိုပဲနေလာဒီအပေါက်ကိုတည်တယ်နဲ့သူယူထားတာနော်ဥမာလာပြီးကြီးကျယ်ရှောက်ပြောနေတာဟိုနင်တို့ပွဲသားလောကမှာလေမန်နေဂျာကြီးကလည်းမလုပ်ဘူးလားဟာမဟုတ်ဘူးမင်းကလည်းပွဲသားလောကမှာမန်နေဂျာရှိတယ်လို့တခါမှတော့မကြဘူးညို့အဲ့အကြောင်းတူတက်နော်နိုင်ငံတကာမှာလေဘယ်အလုပ်ပဲဖြစ်ဖြစ်ပွဲသားရှိဘောမန်နေဂျာရှိတယ်မန်နေဂျာရှိတယ်မန်နေဂျာမရှိတဲ့အလုပ်ကမလုပ်တတ်ဘူးကွာမင်းရမယ်ဘောဘောရောဘောလေးမင်းဖြစ်နိုင်မယ်ဆိုရင်မန်နေဂျာလုပ်ပါအဲ့ကောင်ငယ်နဲ့ထိုင်ပြီးတော့ညောခိုင်းရမယ်အလုပ်တက်တာလေအလုပ်ချွေးလုံးဝမထွက်တဲ့အလုပ်အဲ့လိုလိုမျိုးကိုရှာပေးသားမင်းပွဲသားလို့မင်းကဘက်ကပေးမယ်မင်းဆိုဟုတ်မင်းရဲ့ဒီမန်နေဂျာအလုပ်တော့ပွဲသားနဲ့ရှာတိုင်းနေရတယ်လို့မင်းရလဲဒီမှာဘာပြောဘာမှရှာရမလို့အလုံးကဘာမှထွေထွေထူးထူးကိုထွက်ရှာရမလို့မင်းလိုအောင်မလုပ်ဘူးဟဲ့ဒီအိမ်ထဲမှာပဲရှိနေလားဘာသာလဲပြက်စလာတက်နေပါလေဆိုမှဘလို့လို့ရမှာလေဟာငါဖြူမဘာလို့ပြောနေလဲကွာငါပြောတာအဲထားမဟုတ်ဘူးငါပြောတာကိုတခြားလေးအေးစစ်စစ်လေးနားထောင်စမ်းပါကွာဒီမှာငါပြောပြမယ်ဒီငါပြောချင်တာကအဲ့ဒါမဟုတ်ဘူးဒီအိမ်ကြီး
ဒီမင်းတို့ဘင်ကအကြီးကွာအင်းကြီးအပေါ်တက်အောင်တက်ရှိတယ်အေးမင်းတို့ကနေတာလင်မယားနေရောက်တယ်လင်မယားနေရောက်ကအပေါ်တက်မှာတက်နေဟာငါသိပါပြီအောက်ထက်ငါသိပါပြီအောက်ထက်ကြီးအားနေတယ်အောက်ထက်ကြီးအားအဲ့ဒီကြီးအားနေတော့မင်းစကားဘုံလုံးရှိသေးတယ်ကွာဟုတ်ပါရဲ့လားဟိုအင်းအောက်ထက်စည်းဆိုင်တည်တဲ့အောက်ထက်မှာဘာဆိုင်ဖွင့်နေပေါ့မလဲဒီရတဲ့စင်တယ်စင်တယ်အမေစင်တယ်ဘာဟုတ်စင်တယ်ရပါလေကြားဘူးကွာငါကြားဘူးလားဘာလို့အိမ်တော်ဖွင့်ဈေးဆိုင်တယ်ပဲကြားဘူးကွာဘာမှမရှိတာမင်းဘာမှမရှိတာဘာမှမရှိတာဘာမှဖြစ်နိုင်မှာဘူးဘယ်ဘယ်ဦးစင်နေမှာမိုင်ပေါ်လာဒီမှာဟိုအိမ်ငါဖို့အိမ်ငါဖို့ဒီအိမ်ကွာအောက်ထပ်ကငါမယ်အေးပြစိတ်ကူးမလဲတော့မင်းဒီအိမ်မြောင်ငါလဲလို့ရှိရင်ဒီမှာတလောက်နှစ်သိန်း6လ12သိန်းတော့ရမှာမြင်တယ်ကွာငါအိမ်နည်းနည်းမှကြီးစမ်းမအောင်နှစ်သိန်းတော့ရမှာကွာမင်းကလေတလောက်12သိန်းဆိုတော်သေးတယ်မင်းဟုတ်တလောက်12သိန်းရမှာကွာမင်းကလေငယ်ရလာမယ်ဒီမင်းငယ်ရလာလို့ဘလုံးမရှိဘယ်နေတော့ဘာသူကလဲသူတော့စားကြရရှိတာဟုတ်ကဲ့ဒါသူဘယ်ငါးသိန်းမှာတလားနှစ်သိန်းဆိုငါမဲ့လူညားတယ်ဒီမှာငါကွင်းစင်ထားတယ်ငါကွင်းစင်ထားတယ်ဒါဆိုရင်မိမတို့ကဒီအိမ်အောက်ထပ်ကြီးကိုငှားအောင်မှာဟုတ်လားအေးလေဟာအရင်နှစ်ထပ်တော့အခြေကြီးပြီးတော့ငါတို့ပုံမှန်နေရတယ်အောက်ထပ်ကြီးကအားနေတာဟာယူအော်ယောက်ျားကလေအိမ်အောင်ကြပြီလေကလေလင်မယားနှစ်ယောက်တည်းအေးအေးချမ်းချမ်းလေးနေချင်းလို့အမေလေးအိမ်မှာတော့သွားနေတာမဟုတ်ဘူးအခုအိမ်ငှားနေတယ်ဆိုတော့ရှုပ်ရှုပ်ရှက်ရှက်တယ်ဟမ်ဒီတော့တလဲတက်နေတယ်နော်နေမဲ့ငါ့ကိုပက်ဆက်လို့ပက်ဆက်ရှာပါဆိုလို့ငါစီစဉ်တာလေနေအခုကြောက်တမမပြမီဟောမဟုတ်ပါဘူးဟိုအိမ်ငှားနေတယ်ဆိုတော့အိမ်မှာလေရှုပ်ရှက်ခတ်ပြီးအဲ့လိုတွေဖြစ်နေမှာဆိုလို့ပါဟာငါပြောရမယ်ပက်ဆက်ကလေနေနေရမှာမဟုတ်တော့မနေမတော့ရမှာပြီးတော့အချိန်ကလေခဏလေးနဲ့အများကြီးရမှာဟာနေရလေပက်ဆက်ကခဏလေးနဲ့အများကြီးရမှာအင်းအဲ့ဒါပါပါပါဒီမှာဒါလေးတို့တည့်ရလေးပွဲစားနေတယ်ဒီကောင်ကလည်းကွယ်စင်နေပြီသားဒီကောင်ကအိမ်ငှားလူရှာလိမ့်မယ်အိမ်ငှားလူရပြီဆိုရင်ငါတို့ကအိမ်ငှားရဲ့လူစီကနေအနည်းဆုံး6လတစ်နှစ်တော့ငါတို့စားချုပ်လိုက်မယ်ပြီးပတ်စံယူထားလိုက်မယ်အပြီးရင်တို့တွေငါတို့အိမ်မှာကြာကြာမနေနိုင်အောင်နင်းမျိုးစုံနဲ့ငါတို့ပြဿနာရှာမယ်ဟိုနင်းနဲ့ငါတိုက်မယ်လေအဲ့ဒါတော့ easy ဟုတ်လားအတို့မနေနိုင်လို့လစ်ပြီဆိုရင်အပ္ပစံငါတို့ရပြီဟိုတို့ကလစ်သွားတော့အပ္ပစံတွေကိုကိုယ်ပြန်ပေးရမှာလားဘယ်လိုလုပ်လဲအပ္ပစံမိမရဲ့တခါလေးစားချုပ်ပြီးသားဒီမှာသူတို့တော့ကျိုးထွက်သွားတာဘာမှပြန်မိရမလို့ဒါထုံးစံနော်ပြီးတော့ငါတို့ကသူတို့ရှိတယ်ခင်ဗျာနေအေးစီပဲ6လတစ်နှစ်ဆိုပတ်စံကြီးအများကြီးရမှာပေါ့အမလေးပြောလိုက်တာပြောလိုက်တာယောက်ျားလေးကလေးကချင်းကြီးရတတ်တာပဲဘာအမလေးနော်နင်တို့လည်းပတ်စံကြီးပဲဒီငါ့ကိုကလေးကြီးပြောတယ်တော်လို့ပါဒီမှာညောင်းကခါလေးပြောဆောင်မယ်နော်နင်အဲ့အိမ်ငှားမဲ့လူရှိရလို့ရှင်လေတိတ်ရုံမဖြစ်နဲ့ကိုကတိတ်ပြီးငှားချင်နေတဲ့ပုံစံလုံးမပြနိုင်နော်ဒီမှာလေဒီမှာပထမဆုံးကငါအီလိုမငါရင်ပါတော့ငါတင်းခံတယ်ဒီကတဘောကောင်းပြီးတော့သူ့လိုနေသွားနေဒီနေ့မှာကြီးရတဲ့ခါတော့ရောက်ကျွန်မညှိူးရမယ်ဆိုပတ်စံပူတောင်းအဲပြီးတော့အနည်းလိုက်ကြတယ်အဲ့လိုပဲနေရာမငါဘူးဆိုနေရာဈေးကန်တာငါသွားညှိမယ်ဟိုကျွန်တော်မြန်မာကိုကျွန်တော်ပြောပေးရတယ်ဒါကတော့ဘလောက်ဘလောက်တော့ပူပေးလိုက်ကောင်းလားဟေးကောင်းတယ်ကောင်းတယ်ကောင်းတယ်ကျွန်ဆိုင်အဆင်ပတ်စံနေအများကြီးရတော့မှာပေါ့ချင်းမပြင်းဘူးအတိအကျနေသူတို့ရှိရရင်တော့တယောက်စားမလို့ပါကဲကိုရှိဦးကျုပ်ကပြန်တွေ့ကျင်လို့ဘာကိစ္စလဲဒီလိုရေးမင်းတွေ့ကျင်တာကတော့ဟိုငါခက်ခဲလေးကိုမင်းတို့ဖြည့်ရှင်းခိုင်းကြည့်ရင်တော့ညဘာခက်ခဲဖြစ်လို့ဟောဘာခက်ခဲဖြစ်ရမှာလဲကွာငါငှားနေတဲ့အိမ်လေးကိုလည်းကြည့်ဦးမိုးရွာရဲ့ဟိုနားကမိုးရိုးတယ်ဒီနားကလည်းမိုးရိုးတယ်ဟိုဘက်နားကလည်းမိုးရိုးအဲ့တည်းမကသေးဘူးဘေးအိမ်ကလင်မယားကလည်းတစ်ချက်ချက်တတ်တာရေးတနေကုန်ကိုတတ်တာငါနားကြီးပါရေးစာရေးခြင်းတယ်ကောခင်ဗျာဘာကျုပ်ကစာကူးရေးခိုင်းမလားအေးပေါ့မဟုတ်လေမင်းတို့စာရေးခိုင်းရမှာလားနားကြီးပါရေးစာရေးခြင်းလားအဲ့တော့ဟိုစာရေးလို့ရတယ်အိမ်လေးငားခိုင်းတယ်လို့အိမ်ငားခြင်းလို့အေးဟာရှိတယ်ဗျာရှိတယ်ရှိတယ်ဒါနဲ့ဟိုရှိတယ်တော့မလို့ငါငွေကြီးအပြိုင်မတက်နိုင်ကဲကိုချီဦးရဲ့ဒီမှာခင်ဗျာရှိတဲ့ပတ်စံလေးကိုအောင်လှုပ်ပေးမယ်ဗျာဟောအသာပါတယ်ကောမဟုတ်ပါဘူးခင်ဗျာရှိတဲ့ပတ်စံလေးနဲ့အစင်ပြေအောင်အကုန်လုံးဗျာအကုန်လုံးအစင်ပြေအောင်လှုပ်ပေးမယ်ဘလို့ဒီအစင်ပြေလဲဆိုရင်ဗျာခင်ဗျာအဲ့ဒီအိမ်ကြီးရောက်ခဲ့လို့ရှိရင်အဲ့ဒီအိမ်နေခဲ့ရင်အစင်ပြေချက်ကတော့ခင်ဗျာညက်ပတ်ဒီစာရေးတယ်မလားရေးတော့ဗောအဲ့လိုစာရေးတယ်လို့ခင်ဗျာခေါင်းလေးလုံးဝရှုပ်ထွေးနေတယ်မလားချန်ပြင်းထွက်လမ်းရှောက်အောင်ချန်ပြင်းထွက်ပြီးလမ်းရှောက်အဲ့ချန်ပြင်းထွက်ပြီးအေးစေးလမ်းရှောက်အောင်ဩကျေအဲ့လိုလမ်းရှောက်တဲ့အချိန်မှာခင်ဗျာလူတယောက်ကဒါနဲ့ဇွတ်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 အဲ့လိုထိုးလိုက်ဘာမှမပူနဲ့နော်ဘာမှမပူနဲ့ဘာဖြစ်လို့ကိုဘမရေစခန်းကိုညီမရစေရေစခန်းရေစခန်းရှိတယ်ရေစခန်းရှိတယ်ချန်ပြင်းမှာလမ်းရှောက်နေတာဒါနဲ့လည်းထိုးခံအဲ့လိုထိုးခံခဲ့ရရင်ရေစခန်းရှိတယ်ဘာမှမပူနဲ့ဟုတ်ပြီအဲ့ဒီဒဏ်ရာတအားပြင်းထန်လို့ခင်ဗျာစေးတွေပါတွေကူကမှာမလားမပူနဲ့နော်ကိုဘက်မှာဆေးရုံဆေးရုံဟိုဘက်မှာဆေးရုံရှိတယ်ဆေးရုံရှိတယ်ဆေးရုံဟိုအဲ့ဒီဆေးရုံကခင်ဗျားကိုကုလို့တားလို့ဘလို့မအဆင်မပြေတော့ဘူးခင်ဗျားရှော့သွားတယ်အာပြောရရင်ခင်ဗျားတေးတယ်ပေါ့ဗျာခင်ဗျားတေးတယ်ဆိုမပူနဲ့နော်ကိုဘက်မှာနိုင်ရေးကူညီမှုအသေးနိုင်ရေးကူညီမှုတပြားမှာကိုမကုန်ဘူးနီးတယ်ပေါ့အာဆင်းစင်မဲမနေဘူးမနေနဲ့မငါဘူးမင်းက
ဲ့ရဲစခန်းနဲ့လည်းနေတယ်မင်းစဲုံနေတယ်နေတယ်လိုင်းကူညီမှုနဲ့လည်းနေတယ်ငှားဘူးရမဟုတ်လေငှားမယ်လေဘာဖြစ်လို့အဲ့အဆင်ပြေတယ်ဒီခမည်းတော်ပြောတာလေခမည်းကိုဖြစ်မယ်လို့ပြောတာမဟုတ်အဲ့လိုဖြစ်ခဲ့ရင်တောင်ခမည်းတော် ready အဆင်နဲ့အဆင်နဲ့အဲ့တော့အဲ့ရဲစခန်းနေစဲုံနေနဲ့မနေနေပါစေကွာဟိုးဗာလေကားကလေးကားကလေးဈေးကလေးနဲ့ဈေးလေးနဲ့နီးနေတော့တော့ပါပြီဟုတ်ကူကြီးကားကိတ်နဲ့ဈေးလေးအဲ့လည်းနီးတယ်ကားကိတ်နဲ့လည်းနီးတယ်နီးတယ်ဈေးလည်းနီးတယ်မိန်းလမ်းမကြီးနဲ့လည်းနီးတယ်အော်မိန်းလမ်းမကြီးနဲ့လည်းမိန်းလမ်းနဲ့မိန်းလမ်းမကြီးနဲ့လည်းမိန်းလမ်းနဲ့လည်းအဲ့စေကြိုက်တယ်နေရတော့အဲ့ဒါဆိုဝါလီအင်းလာကဘလောက်ဟာခမရလည်းတက်လာမှာနှစ်သိန်းနဲ့နှစ်သိန်းဟာနှစ်သိန်းမင်းနှစ်သိန်းကိုမများတော့ဝါမင်းဒီအိမ်လေးတော့ငါ8000နဲ့ဖြစ်ဖြစ်မြောင်ပေးနေရတာမင်းကိုချေဦးကလည်းဗျာခမရလည်းဒီမှာခမရအခုဒီနေတယ်ဆိုတာခေါင်းနဲ့ပြပတ်လိုက်ရှိပြီလေလူနုတီခေါ်တဲ့ဝင်းနေရတယ်လို့လေကိုက2သိန်းဆိုတာခမရလည်းခြံနဲ့ဝင်းနေတိုက်ကြီးလေဗျာခြံနဲ့လုံးကြီးလုံးကြီးလုံးကြီးအာခြံနဲ့ဝင်းနေတိုက်နေ2သိန်းနဲ့2သိန်းနဲ့ဟာတာခြံနဲ့ဝင်းနေ2သိန်းနဲ့ဆိုပြီးတော့ခမရကြော်ရော်လည်းပဲဟုတ်မလဲဗျာအမအင်ရှင်တော့ရှိတာပေါ့အင်ရှင်ကအပေါ်တတ်မှာနေမယ်ခမရအောက်ထပ်မှာနေရမှာအဲအဲ2သိန်းอ๋อฉันเนี่ยวินเนี่ยไต่เนี่ยโอ้2เต็ง2เต็งเลยเอ็งเชิญเล่นนี่อูมั้ยด่าบ่เอ็งอ่ะบ่ได้นี่มาตันๆๆๆโอ้2เต็งอ่ะลาจีนไปอ่ะตะลาตะลาจีนฮะกูชื่อขะเหมี่ยวเลยเปียดิฉันน่ะวินเนี่ยไต่ยีเนี่ย2เต็งโอ้ลาจีนไปรู้တော့ဖြစ်မလားဗျာခင်ဗျာအနည်းဆုံးတော့6လောက်တော့စာချုပ်มาဖြစ်มาဗော6လောက်တော့ဒါတော့จုတ်จ่องเนาะခင်ဗျာ6လောက်ဆိုတာเอ็งရှင်อ่ะဖြစ်ရှင်น่ะ तू อ่ะตะนิดလောက်စာချုပ်ရှင်น่ะဗျာตาดีတော့จုတ်จ่องอ๋อ6လောက်တော့ชုတ်อ่ะฉันน่ะวินเนี่ยฉันน่ะวินเนี่ยไอ้เนี่ยไอ้เนี่ยไต่เลยอืมจุ๊บซีซ่าแม่ชาเนาะซีซ่ามากูชูซีซ่าแม่ลงนี่เนี่ยขะเมียง้ากูง้ามาฮะดีโลไอ้พวก2ทีเนี่ยย่าเลยสอดิมาจ๊ะเมียนมาနိုင်ငံมาရှိတဲ့တကူကြီးတရားတွေတဆူပြီးတဆူလိုက်နေစူတောင်းမဖြစ်နိုင်ဘူးနောက်ဆုံးကုန်ကုန်ပြောင်းမယ်ဗျာဟိုပြမပြီးရအဲ့ဒါစင်းနဲ့လူပြီးရအဲ့ဒါစင်းနဲ့ဒီမှာဒီကောင်းလက်ကောင်းဖြစ်ရင်ဖြစ်မယ်ဒီကောင်းလက်ကောင်းဖြစ်ရင်ဖြစ်မယ်ဒီလိုไอ้ย่าဘုရားမလွယ်ဘူးโอ้โอ้ลุบยาอะดะเซนะลุบยาออกมาดิอ๋อธรรมบิยาธรรมบิยาดิก็ทีทีจีมาไอ้ที่ก้าวนักก้าวที่ขึ้นตัวแล้วมั้ยขะมยาပြောหมูซุพอตบจ๋าได้แหละนี่โอ้จุ๊บมะเน่เปียไล่จิเนี่ยยาไจ่ตะคาเรง้าไล่ฮะอย่ามาอย่าออกมาก็ดิมาซะအခုကူကြည့်ပြီးရတော့မဲ့စီခေါ်လာတာ။ဟုတ်ရဲ့။ဘူးလို့ပြောတာငါပြောပါမယ်ကွာ။မဟုတ်ဘူးလေကွာ။အခုလည်းငါပြောရတယ်။ဘေး။ဒီ။အမငါပါဘူး။ရှုပ်ချက်ကွာ။ရမငါပါဘူးကွာ။ဘေးဘာလဲပြောနေပြဿနာ။ဒီရတယ်။ဒီမှာရှုပ်ချက်လေ။အေးရလေအကျေကြီးမလား။ဒီမှာမိမတို့နှစ်ယောက်ထဲနေရလေ။အောက်ထက်ကြီးရလေအားနေရအကျေကြီးဆိုတော့ဟုတ်ပါ။ဟုတ်ဆက်ဆက်မပြောနဲ့။မားတာရင်ကြည့်ဘူး။ဒီခေကြီးကဘူးမှရောင်းတာမဟုတ်ဘူး။အခုချိုးဖို့ပြပါလိုက်ဘယ်လိုလုပ်မလဲ။ညီမ။ငါအိမ်ထဲကိုခွေးဝင်အောင်ကြိုက်တာမဟုတ်ဘူး။ညာဝင်မကြိုက်ဘူးမင်းအဆောင်ပြောခဲ့တာကိုတို့ရဲ့ဒီမဲ့ငှားလိုက်ပါကွာဒီမဲ့ငှားပြောပြီးသားအိတ်ကျတယ်အော်မင်းပြီးပြောလို့လွယ်တယ်ဘယ်သူမှမသိဘယ်မှမသိငါမလုံးငှားမှာလေဒီကောင်ဒုက္ခပါပဲကွာနေမမေးဘူးလေဘယ်မှာအေးအေးစီစီသမားပါအေးအေးစီစီသမားပါဒီပါအောင် तू ကဘာလို့လုပ်တာလဲကျွန်တော်ဒါဒါဘာလို့လဲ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 ဒါနိုင်ငံဆိုင်တာဘာလို့ဘာသာရည်ရဲ့ကျွန်တော်ကဗျာလေးစာရေးတာပါအလွန်အဆွေးကဗျာရေးတာပါဟာလက်မြဲတာဒီနေ့နဲ့ဟုတ်ကဲ့ဒီနေ့ခမွန်းနဲ့ဟုတ်တယ်ဟုတ်ကဗျာလေးစာရုံရေးနေရလေးပေါ့ကျမရဲ့ကြောင့်ရေသူ့ရုပ်ကိုကြည့်ရတယ်စုတ်တိစက်ပြက်နဲ့ဆိုတော့အဲဟုတ်ပါဘူးကိုတနာကမာလေးနဲ့ပေါ့နော်အေးတီအေးဆက်ပုံလေးဆိုတော့အေးအေးဆေးဆေးပုံလေးပါရောက်ကြတယ်အဲ့တော့ဒုက္ခပဲစုတ်အေးဆေးရုပ်လည်းကြည့်ဦးထောင်တော့လာမသိဘူးဟမ်မေးတော့ဟုတ်တယ်ထောင်တော့လာမဟုတ်ပါဘူးဗျာသူကလည်းရောက်တဲ့အခါကျမထောင်တဲ့အိမ်ထူပို့နေတော့တာပဲငှားတာတော့ဟုတ်ပါပြီငှားရင်ဒီတန်းနေရငှားရင်တလားဘလောက်တော့ရပါ哦နှစ်သိန်းလေကွာငါပြောထားပြန်ပြန်တော့ပြန်တော့ပြန်ပြန်မဟုတ်လေမင်းပြောတာနှစ်သိန်းမဟုတ်လေကိုပြောရင်ငါတခါပြောတာပြီကွာနှစ်သိန်းငါပြန်လာလေကွာနှစ်သိန်းလုံးလိုက်လုံးလိုက်ပါဟုတ်ပါကျမပဲကြည့်စီစဉ်ပေးပါမယ်နှစ်သိန်းဆိုတော့လေရဲတော့နေတည်လားဒီလိုတော့ပါလားသုံးသိန်းလောက်တော့ပေးလိုက်လေကျမရောက်ကြအောင်ရအောင်ကျမပြောမိမယ်သုံးသိန်းဆိုရအောင်ပြောသုံးသိန်းရောက်မလုံးလေတာဒီပြောမယ်ဟဲ့သုံးသိန်းမလုံးပါနဲ့အဲငါမြင်လာတယ်ဒီမှာဒီကောင်ကြီးကချိကြတာမဟုတ်ပါဘူးလေစားရမယ်မယ်တောက်ရမယ်ဒီမှာစားမေးရတဲ့နေ့ဆိုလေစားစရာတော့ပေးလိုက်စားမယ်မသိစားစရာတော့မရှိဘူးအဲ့လောက်ရှိမစိုးသေးဘူးလေငါသုံးသိန်းစောင်းမိလေးတော့ရှိပါတယ်โดนนี่ต้องมาบ่มีอ่ะแล้วงาเปาะไปนี่นี่น่ะเนี่ยจีเงยท่าอ๋อเออดิพี่นี่2ทิ้งหลอกท่าบ่กว่านี่หลูอ่ะตึกอสูบีวุสุยไอ้งาไปมั้ยเนาะถอนแน่ปู่ท่าละเนาะเนี่ยตาญีโลว่าญีอ่ะบ่งาเราก็รู้สึกเปียวอ่ะมินเนาะดุขะบ่ล่ะพี่กองนี่อ่ะไม่ชี้ชาลูกบ่กว่างาเม็ดน่ะเนี่ยลุบไปเลยบ่กูรู้เยเดี๋ยวพี่อ่ะแม่มาไปซ้อมเนี่ยแม่มาซ้อมเนี่ย2ทิ้งสุรแล้วตู้ยกอ่ะ2ทิ้งหลอกไปตัดไหนเนี่ยยกสุรก็ได้ป่ะเออเอาไปเลยเนี่ยแล้วส่วนนี้ไม่ต้องไม่ต้องหรอกอ่ะเดี๋ยวพูดดีกว่า
တလာချင်းတော့ပြလို့မရဘူးနှစ်ချက်တော့ချုံမရနှစ်ချက်ပြလို့ပေါ့ကဲဘူးဘူးရေငါမျက်နှာနဲ့ကွာမင်း၆လလုံးလိုက်ပါကွာမင်းကလည်း၆လလုံးလိုက်ပါမရှိချင်ဘူးမျက်နှာကြီးပဲလုံနေတာကျတော့လည်းသိတော့မဟုတ်တော့ဘူးလေဟောနော်ငါလည်းတကယ်ချင်းတွေပဲကွာနှစ်သိန်းပဲချော့လဲချော့နှစ်ချက်လည်းမဟုတ်ဘူးလို့လည်းမသိတော့ကွာမိမနေ့ကနေဆုံးပြလိုက်တော့ပြောလိုက်တော့အဲ့ဒါလိုပဲလုပ်ပါလေအေးမမပြောနေတာ6လဆိုတော့လေ6လပေါ့ဒါပဲတခုတော့ရှိရနော်တကယ်လို့ဒီအိမ်မှနေတာရှင်အဆင်မပြေတာတို့ပြန်ပြောင်းပြေးတာတို့ဆိုရင်တော့ကျမတို့အဲ6လကပတ်စံပြန်ပြေးမှာမဟုတ်ဘူးနော်အဲ့ဒါစောင်းမပြောရပါနဲ့အဲ့ဒီမှာတကယ်ကွာအယူမှာမဟုတ်ပဲဒီလိုအိမ်ရောလက်သိနဲ့ပေမမရှာလို့ပြောင်းကျန်တဲ့နေရာလေးဆိုဒေးကားသိပေးရမှာပြောပါလေဟုတ်တယ်ဟုတ်တယ်ငါတို့ငါသိငါသိပြီးဟုတ်လေအကိုတို့စေတနာမေတ္တာကြောင့်ကျွန်တော်ဒီမှာနှစ်သိန်းနဲ့နေခွင့်ရတယ်လို့အဲ့လာကြောင့်တက်ပြီ။အဲ့ဆိုနေသိမကွာ။အဲ့မင်းတို့သဘောတူပြီနော်။ဟာတူပါရဲ့။အစင်းပြေတယ်နော်။ပြေပါလေခင်ဗျ။ပြေစားချုပ်မယ်။ဟာမင်းတခါလေးပါလာစား။ဟာလာဘုံကပြောရဲ့။ရှင်ရောပတ်စံပါရဲ့လား။ဟုတ်ကျွန်တော်လိုရမယ်တခါလေးဆောင်ပါလေ။အားဒီမှာနော်။ဒါလေးသိလို့တခါလေးရေးလာခဲ့ပြီးသား။ပစ္စာတခါချုပ်။ဒီမှာပြေးရတော့ပါ။ကဲဟိုဒီပြေးလက်ပတ်စံပြေးလက်။ဟုတ်ကဲ။ကဲဒီမှာလက်မထိုးလိုက်။ရော။ဟောငါထိုးအောင်။ကဲဒါထိုးအောင်လေဒါအိမ်က။ဟောဒီမှာထိုး။ဟာထိုးထိုး။ဟုတ်ကဲမင်း6နာရီနဲ့မနေ့6နာရီအထိမသုံးပါဘူးကျွန်တော်ကညဘက်ကြီးစာရီတော့မီမီမရတော့လို့မရကျွန်တော်ဖြည့်စင်မီအန်ဒီကိုကြိုတင်ကားခွေတာတိုက်ရိုက်မှာစွမ်းရည်လေးအလဲပဲတော့ဖြစ်အောင်မသုံးပါဘူးနော်ဟုတ်ပြီလေကျွန်တော်ညဘက်မသုံးလို့ဘယ်လိုလုပ်ရမလဲနှီးခင်းမရေးပါဗျာခင်ဗျအော်နှီးခင်းမညမီးသုံးလို့ရတယ်ပေါ့အသုံးလို့ရတယ်လာတော့မလာဘူးမလာရင်ကျွန်တော်ဘယ်လိုအော်မင်းကလည်းရှာရှည်တာကွာမီးမလာလည်းဘာဖြစ်လဲနှီးခင်းပဲကွာနှီးသားနေတာပဲရေးပေါ့အော်နှီးသားလည်းအစ်မပြေဘူးလားမပြေပြေးပါလေပြေးလို့ရတယ်နော်ပြေးပါလေဒီပါပတ်စံနဲ့ပြေးလို့ရလက်မလက်တော့ဘူးပဲပြေးရမို့နှီးခင်းချက်နံပါတ်1ဖီးနံပါတ်1ဒီမှာနေတဲ့အချိန်အတွင်းမှာငါတို့ကအိမ်ကိုငှားတာကွာငှားနေမှာချက်မပါဘူးလေအဲ့တော့ခြံလေးကိုဖြတ်သွားဖြတ်တာလုပ်မယ်ဆိုရင်ခြံဖြတ်ခါအနေနဲ့တစ်ခါဖြတ်900ဟဲ့မဟုတ်လေပြန်ဘူးပိုင်းရံတော့တရားပဲပေးရတယ်ခင်ဗျာဒီခြံလေးကိုဖြတ်တာ900အဲ့ဒါပိုင်းရံဟဲ့မင်းမကူလာပြောတယ်လေဟာဒီလိုအိမ်မျိုးကဟဲ့လားဟုတ်လားကိုပြန်မလို့၄ငါးလေးပေးရတယ်ဆိုပေးရတယ်ငါတော့လား900ပါကွာမင်းအထည့်ရေးတယ်ဆက်မင်းပြောတော့လမ်းလျှောက်လို့ရတယ်ဆိုဟုတ်ငါပြောတာကိုခြံပြီးပွက်တာခြံနဲ့မပါဘူးခြံနဲ့မပါဘူးခြံနဲ့မပါဘူးပြေးရတယ်ကဲရှင်းပါရှင်းပါရှင်းပါရတယ်လေရပါပြေးနေတယ်လေကဲပေးလိုက်ပါ900ရှင်းတော့ညှိလို့ပေးပြီလားမပြေးဘူးပြီးသွားပြီဆိုရင်စီကန့်ချက်နံပါတ်3လေးရေးလိုက်ရအောင်နော်ဟုတ်3ဖြစ်သွားပြီလားเจียว3กว่าแทบกูไม่ช่วยอ่ะโอ๊ยต้องกว่าอะไรต้องเลยพี่อ่ะจรว่าท้องจ้านี่ล่ะมันบ่เป็น3กว่าเนี่ยบ่เนี่ยจอพี่บ่บาผิดเลย3กว่ามิ้งอ่ะเลยบาผิดเนี่ยแหละบาผิดโหลตะขั่วกูล้างไล่กว่าจี้ดิไปต้นมาตะขั่วแทบล่ะมาตะขั่วก็พี่ๆบ่ยีอเหมยจรอีบะเต้นี่อุ้มมิ้งอ่ะแหละจ่าอยู่นะมาจอกระโดดมายีจี้เลยซิกแกจ่านัมเบอร์4ดีอ่ะนี่6หลาริมมาชิงอ่ะอาจารย์ตะซงเตียจ้ะดีไอ้งานี่เปียงเปี้ยมเลยส่วนอะซงแค่บ้าบ้าบ้าต้องทําพี่บอกกันนี่โอเคประสานบอกกันไม่ได้นะครับเดี๋ยวจะส่งขามั้ยชื่อเดียวนะบ้าเลยประสานอะส่งขาเอ้ยบอกนี่ดีบอกมีเปียงมีมาเปียงมาเปียงอยู่ล่ะดิโลเองจะได้ยูรอเลยมายูเลยบาผิดเลยดีมาอะส่งขายีเลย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 สิพี่ล่ะสิพี่ล่ะเย็นๆฮะยีอ่ะเรามาบ่ประสานจะไปบ่แล้วมาแล้วทุกคนพี่ล่ะรู้มาหมดครับဟုတ်ပြီနော်ရပါပြီကဲအဲ့တော့ကျွန်တော်စီးကဲချက်တွေအများကြီးတော့မရှိပါဘူးအဲ့နံပါတ်5မဟုတ်လေဒီနေ့နဲ့ပဲရက်ထားလိုက်ကြည့်ချက်သေးတယ်ဟမ်ချက်သေးတယ်နံပါတ်5ချက်5ဒီစီးကဲချက်တွေကိုငါတို့အခါအခွင့်သိရင်သိတယ်လို့အစီအပြေပြည်တယ်လို့ငါတို့လင်မယားညောင်တိုင်ပင်လို့ရရင်ရတယ်လို့ထပ်မှန်ပြီးတော့ဖြည့်ဆွတ်ပြအောင်မယ်အော်ဒီလင်မယားညောင်တိုင်ပင်လို့ရရင်ထပ်ပြအောင်မယ်ချိန်ရရတယ်ကွာအချိန်ရရင်ရဒီလေးနဲ့ပဲအစင်ပြေပါလေပြီးမနေချင်းပြန်ရရတယ်ကွာနေမယ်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 နံပါတ်5တက်ပြီလားရလားကြာပါခဲ့ဒီဒီစီကန်းနေရတော့အဲ့လောက်ကြီးမဟုတ်ပါဘူးကျွန်တော်တခုပဲမေးချင်ဒီအိမ်ပါလေတရေ6တရေမေတရေကလို့ဘယ်အိမ်မှမ6တရေကိစ္စနဲ့ရက်ွယ်တရေကိစ္စရက်ွယ်ပါအဲ့ဒီမှ6
တရေကင်းစင်တယ်နော်အာမရလို့ဗျာဆက်လိုက်တာဗျာအဲကျွန်တော်တရေကြောက်တယ်ဩဒီမှာနေလာကြားလာပြီဖားတရေမှမရှိဘူးဟုတ်ကဲ့ဟုတ်ကဲ့အေးစီပြန်။အမေညီမပြောလာခဲ့လား။ဟုတ်ကဲ့ဟုတ်ကဲ့။မဟုတ်လေစာချုပ်ကတယောက်တည်းဝယ်စီယူရတာမဟုတ်လား။အင်းကြီးအင်္ဂါ။မင်းဟန်တကူရီတကားသမားလေးကွာ။စာရေးဆရာလေးလေးပဲဆို။ဟုတ်။အဲ့တော့ဘရိုစာကြောက်တော့မှဆိုလို့ငါတို့နေ့ကပါခင်းသိမ်းပြီးလာမယ်။အဲ့တော့ပတ်သက်ပြီဦး။အော်စေတနာနဲ့။ဟုတ်ကဲ့ကောင်းပါလေကောင်းပါလေ။အဲ့ဒီကွာ။ဟာ။မင်းတို့စာလဲချုပ်ပြီးပြီဆိုတော့ပြန်လဲပြန်တော့မယ်ဆိုတော့ပြန်မလဲ။ချင်းပြန်ဖျက်အောင်ပါလေ။ဟောဖျက်မှာဖို့ဒါတော့ချင်းပြက်က900ထားခဲ့ဦး။ဟုတ်ကူကျွန်တော်အခုမှဆက်ဆက်နေသိပြီးဆိုင်ကိုတက်တယ်။โอ้เล่นไปโอ้อะไรอะไรจุ๊บแต่เนี่ยโอ้ๆๆเดี๋ยวเอาซ้อนละอ๋อโอเคกูรู้เองงาเนี่ยน่ะเนี่ยกว่าไอ้900ช่อเลยป่ะกว่าโอเคเดี๋ยวตัดดิเนี่ยน่ะละลงเลยป่ะจั่วๆๆไปขึ้นน่ะเนี่ยเนี่ยเปียงละเนี่ยเปียงละโอ้ว่ะโอ้ว่ะไล่เตะโอ้ว่ะตัวกูเสียต้องเปียงานนี่แล้วมันน่ะเปียมีจ้องนี่อ่ะมูลิมูฉุบยาวน่ะตีนปีกันมาพยองไหนกูอ่ะกงดิถ้าเราเจอดิกูตาดิอ่ะชมพี่อ่ะอัตเซเนี่ยบลูดิอ่ะอัตเซที่เก้าที่เมทําญูติยาเกเรเนี่ยไอ้ชมพี่อ่ะไอ้น่ะบลูดิอ่ะตุ๊ฝินเนี่ยเว้ยตัวอ่ะมาเมถ้าเราเจอดิญมาปีชื่อตะโกจีพยาดิสู้ดาวเนี่ยดาวมาเลยสู้ดาวมาเลยอยู่ด้วยกันจะไปสิ6ล้านเนี่ยพี่บาเลยอีตัวเวลเนี่ยชั่วอีฟอร์เนี่ยแน่เนี่ยนี่กูสายนี่โหลอีนี่ทั่วยังชอบเชิญตัวเลยชาติถ้วยงาไปเอามั้ยดูเลยอัญญ์มีตีรบอีอ่ะเนี่ยข้าตุ๊กขาตุ๊กขาเฮ้ยจับได้แล้วคุยลงจีนเฮ้ยคุยลงจีนคุยเอ็งคุยลงคุยลงกันจีนโอ้คุยลงจีนไม่เสียเวลาเราหลบเลยอ่ะเวลาเลยเก็บโอ้แน่สวยแน่สวยแน่สวยจับเลยมองเลยว่าจับแต่ตีเฮ้ยเฮ้ยคุยดิคุยนะดูมิชิวก็อารมณ์ดีเนาะเฮ้ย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 เยาวะเลยอยู่แล้วอยู่แล้วไม่ได้เลยใครกันกันมาจะได้รู้ที่ว่าจะลาเข้าเลยเปลี่ยนน่ะไม่เปลี่ยนน่ะนอกมาเปล่าสึกาเปล่าไอ้เนี่ยဝင်ပြောင်းมาไอ้เนี่ยโต
တည်လာတာမဝင်ဘူးမဝင်ဘူးဘာလို့လဲခင်ဗျားပြောတော့တရေကင်းမဲ့ဇုံစောအဲ့လေအခုဘယ်သူကဟုတ်နေတရေကဟုတ်တယ်မှာဗျခင်ဗျားဟောဟိုးနာကင်းမဲ့ဇုံခင်ဗျားတရေချုပ်တယ်တရေချောက်ကအာကလာနောက်နေဟုတ်လားအာခမရလေးကြလားဗျာတရေချောက်ကိုဒီမှာခမရကိုအဲ့တရေရာတကားတာခောက်လားဟဲ့ခွေးလိုဥပြလားပြောစမ်းကြည့်ဟာခမသိတယ်ခမသိတယ်အော်ဒီလိုပါဒီလိုပါအဲ့ဒါတွေကအရင်တော့ပါအရင်လုံးကဆိုတော့အရင်တော့ချောက်တယ်ပေါ့အာတရေရှိတယ်ပေါ့မှန်တိုင်းပြောရင်တော့လေပြောလိုက်ပါမယ်နော်မှန်တိုင်းပြောရင်တော့လေတရေချောက်တယ်တရေချုပ်ကတော့ကြောက်ပါလေ။ဒါတရေဆိုတာအမြန်စားမရှိပါဘူးဗျာ။ဒါသာဒီမလေးဘောလုံးသင်းတသိန်းနဲ့သိဘူးလား။ဘောလုံးသင်း။ဘောလုံးသင်းတသိန်းရ30ကျော်တယ်လေဗျာ။ခင်ဗျားကလည်းဟာတသိန်းအရင်နေမပါဘူး။အရင်နေပေါ့ဖတ်စာရဲ့ပဲသိတာ။ဟာခင်ဗျားလည်းအရင်ပါပါလေဗျာ။ဘောလုံးတသိန်းဆို30ကျော်သိတော့ဗျာခင်ဗျားလည်း။ကဲပါမထူတော့ပါဘူး။ဟိုအဲ့ဒါတွေကလေအရင်တော့ချက်တာပါ။အရင်တော့အဲ့လောက်မစိုးဘူးတိလား။ခြံထဲမှာပရဲခေါင်းပြက်ကြီးရလမ်းလျှောက်တာခေါင်းပြက်ကြီးဒီအောက်ကနေဖြတ်လာတာအဲ့လောက်လေးတွေပဲညာအဲ့လောက်အဲ့လားခင်ဗျားကထွက်လာအဲ့လောက်လေးဟာခင်ဗျားအဲ့ဒါဟိုလူကကြောက်တော့ပါလေဆိုနေမှာဟောကြောက်ရပါလေကြောက်ရပါလေဆိုနေမှာညာလျှောက်ပြောနေပြန်ပြီဟိုလေဟိုသူ့အိတ်တဲ့အခန်းလေးမှာလေဒီမြန်းနေရောကျိုးဆွဲချပြီးသေးတယ်မပြောနဲ့လို့ကျိုးချတာဟောကျိုးချတာကျိုးချသေးတယ်မပြောနဲ့လို့ရဲကြောက်ရတယ်ခင်ဗျားထွက်လာတာတမျိုးအဲ့ဒါသူရှိပြီတိပါလားအဲ့ဒါကြောင့်ထိတယ်တေးကတက်ကိုဝါနေရတယ်ဘယ်လိုမှတော်ဘူးဗျာဝါဗျာနေဦးမနေဦးပတ်စံပြန်ပေးဟာအဲ့ဘာလို့ပြန်မလဲအဲ့လေဒီမြန်မြောင်တော့လူတက်တဲ့ညက်လာနေတယ်ပါတက်တဲ့အတမယ်တက်တဲ့အတမယ်ခမရကိုတခါလဲစားချုပ်ပြီးသားလေဟမ်ခမရပတ်စံကိုပြန်မပေးဘူးဆိုတခါလဲစားချုပ်ပြီးသားလေရှင်းစားတယ်ဘယ်ချက်မဖတ်ဘူးလားဟဲ့မဟုတ်ဘူးလေခင်ဗျားတို့ကကျောက်ကဒီမှာနေတာတညပဲအဲ့ရသေးတယ်လေဒီမှာစာကျောက်ထဲမှာပြောပြီးသားရှင့်ကို6လအတွင်းမှာဘာပဲဖြစ်ဖြစ်ရှင့်ဒီကနေပြောင်းပြေးတယ်ဆိုရင်ရှင့်ကိုပတ်စံပြန်မအမ်းဘူးလို့ကျမတို့ပြောထားရလေအဲ့လိုတော့မလုပ်နဲ့လေဗျာခင်ဗျားတို့ကလည်းဟိုအပြင်ဟိုတယ်သွားနေအောင်အဲ့လောက်မကုန်းလေဗျာခင်ဗျားတရေတဲ့ကိုစက်နှစ်သိန်းဆိုတော့ခင်ဗျားများတာဗောဗျာဟောအဲ့လားဆိုလဲရှင့်ဒီမှာစက်နေဗောပြဿနာလေပြဿနာပြဿနာပြန်ပေးနိုင်ဘူးခင်ဗျားနေခြင်းနေမနေခြင်းကွာဟာရှင့်ဟုတ်ပါလေပေါ်ကတည်တည်နေသုံးခါနဲ့မနေဘူးမနေတော့ကျူလိုက်တော့အိုက်စက်နဲ့တိုင်းအလားတိုင်းဘူးတန်ခဲ့ရေစက်ချတယ်ခင်ဗျားတို့ပြမယ်ကဲနေပါဦးအဲ့လိုပြန်လို့မရဘူးလေဒီလိုမပြတ်တော့ဘယ်လိုပြန်ခင်ဗျားခုပြန်ဘေးရဖြတ်မှာလေခင်ဗျားဒီရင်ကဒီချက်နဲ့ပြတ်မှာပေါ့ဗျာပေး900ဟုတ်ကဲ့ဗာတိုင်းလို့လဲဗျသူတို့ကြည့်တယ်ခြံထဲပြည့်900ပေးရတယ်အခါကစက်နှစ်သိန်းလည်းပေးတာပြီပြီခင်ဗျာဒီခြံထဲပြတ်တာ900တော့ခင်ဗျာမတရားရာကြတယ်ဗျာခင်ဗျားတို့ကမအဆုံးခံမလားဘယ်ဝင်ဘယ်ဝင်ဗျာအဆုံးနဲ့မကန်နိုင်တော်ပြီရေသားကြတယ်အမြကဲသွားအမေရကဲတညာလဲအိတ်တောင်စက်နှစ်သိန်းတောင်ရရဆို please တန်လို့ညာဘယ်နှစ်သိန်းလဲဟာညာနေ့တခါဘယ်တော့ပြီလဲမိုက်ချက်ကုန်တယ်လေဒီမှာအိမ်ကတရက်ငှားတာ12ရက်ရတယ်အဲ့လိုပြောစမ်းပါဟဲ့နင်းရလေအဲ့လိုပဲလေယောက်ျားပြောတဲ့အတိုင်းပဲအဲ့ဆိုအခုဘာဆက်လုပ်ကြမလဲပြောမလုပ်မှာလေပုံတာတီးကိုခေါ်မယ်နောက်တစ်ယောက်ရှာခိုင်းမယ်နောက်တစ်ခွင်စင်ခိုင်းမယ်ဒါပဲလေညလေးပါယောက်ဒါမင်းအကျိုးဆောင်ကမင်းရဲ့ဝေစုယောက်တက်တယ်ဒါပဲဟာညားလို့လားဟာတဲလို့ပြောနေတာဟာယောက်မင်းအကျိုးဆောင်ကတသိမင်းဘယ်နဲ့နေလို့လဲအဲ့နေရတာပုံကပြောရာငါအပြင်မှာမင်းကလည်းပွဲသားလို့ရကွာအနည်းဆုံး6လစားချုံတလငါရတယ်2သိန်းတော့ရတာလေအခုဒီမှာ3သိန်းနေမင်းရတယ်ဟုတ်ကဲ့မင်းပြောတဲ့6လချုံရင်တလစားရတယ်ဆိုတာကလေမင်းအဲ့ဒီပွဲကတစ်နှစ်နေမှာမင်းတပွဲတော့ရနော်ဒါမင်းရေပန်းထဲမှာပတ်စံသိန်းရတာကွာမင်းကလေဘယ်လိုလဲကွာရောက်တော့ရတယ်3သိန်းကြတော့မင်းကတော်တော်ကြီးနေနေတယ်ကွာမင်းကဒီမှာပြဿနာရယ်အမကျမတို့ကလေအိမ်လဲရင်းရတယ်လူတွေလဲရင်းရတယ်ရှင့်ကဘာရင်းရလို့လဲဟမ်ရှင့်ရဲ့လက်ကွက်ကဘာရှိလို့လဲပရဲ6တာလေးတစ်ခုပဲရှိတာလေဟုတ်တယ်ပြဿနာတက်လာရင်ငါတို့ကရှင်းရမယ်နော်မင်းအဲ့လောက်နဲ့ကြီးနဲ့ဒီမှာမင်းပတ်စံများများလို့ကြီးနေဆိုရင်မင်းတွင်များများကိုမြင်မြန်ဖန်နော်နောက်တစ်ခွင်ဝေးရင်မင်းကပတ်စံပို့ပေးမယ်ဟောနောက်တစ်ခွင်ဝေးမှာတော့ဘလို့ရမှာလဲကွာနောက်တစ်ခွင်မဝေးအောင်လုပ်ပါနောက်တစ်ခွင်မဝေးအောင်လုပ်နိုင်ရင်မင်းကပတ်စံပို့ပေးမယ်နော်ပြီးအောင်အဲ့ဒါမင်းနောက်တစ်ခါဆိုတော့ဒီနေ့သူ့တော်မရအောင်လုပ်ပါကွာနောက်တစ်ခွင်နဲ့ပြောပါမင်းရတယ်အေးနောက်တစ်ခွင်ဟုတ်ကဲ့ကြောက်သိကြမယ်နော်သိကြပါမင်းတို့သိရောတာမဟုတ်ခိုက်လိုက်ပါကွာကွာလောဘတစ်ခုအတွင်းကျန်တာအကုန်ပြီးပြီလားဟောလောဘပဲကြီးရရေငုံမျိုးကြီးမှလည်းဝေရှားတာတိတ်လွယ်ရတယ်နော်ဟဲ့ရေငုံမျိုးနဲ့ပါဆိုင်ဘူးဟ
ูอ่ะงาดอลุงาจ่ายไปให้ชื่อหนูหวยช้าละเลยละดิใช่ป่ะทีโลจ่ายไปเนี่ยก็จ่ายเต็มอยู่มาตัวนี่หวยช้าละรวยพี่ซะเว้ยหอบไปเลยยามจ่ายยันดอเลยยันดอเลยเนาะถ้าพี่ยามจ่ายแม่งมารู้กูสวยปะสันนี่อ้ายใหญ่บะละเปียวกองเลยก็เนี่ยเลยไม่เปียวเลยไม่เปียวเนาะပြောပြရင်လည်းကိုယ်စကားကိုဘယ်လိုရမှန်းလဲနေမသိဘူးနေသတိထား။ဩယောက်ျားလေအခုဆိုရင်မိမတို့ကပတ်စံတွေကိုလေဝင်လာမဆက်တဲတဲပဲဘလောက်ပြောကိုကောင်းလဲ။ဟဲ့ပြန်ငါနင့်ကိုလိုက်ရှာနေတာ။ဘာလို့ကိုလဲ။ဟာမလို့ရမလဲငါအခုနေတဲ့အိမ်ကလေအဲ့ဒါဆင်းမပြေလို့နင့်ကိုအိမ်အိမ်ရှာခိုင်းမလို့ဟဲ့။အိမ်ရှာခိုင်းမလို့။ဩနင့်ခုနေတဲ့အိမ်ကဘာဖြစ်လို့ပျော်သွားကြီးလေ။ဟာအိမ်ကဘာဖြစ်လဲ။ဘယ်လိုကဘလို့မဲလုံးလိုက်လဲကွာစစ်ရှိသူပေါ်တငယ်ချင်းဟာခေကမင်းပါကားပြောလေမင်းပါကားပြောလေဒါလေးလုံးလိုက်လေလို့အင်းကြီးတော်ပြောသွားတာမင်းကမင်းတည့်တိုင်းမှာအဲ့ညာအိုဟောင်းနေပြီလေကွာလီမွန်တိုင်းမီလို့အူပြုတ်သွားပြီကွာမင်းကလေအဲ့အားကြောင့်ပဲအိရှာချင်းလို့အာနင်းနေရစေဟိုအဆက်သွယ်ရှိတော့ငါတို့ကူညီပေးသားမှာအေးအိမ်ငါချင်းလို့အေးလုံကြီးလေးလုံးရှိတယ်ဗျာရှိတယ်အေးအိမ်မရှိတယ်မလေးတတ်တတ်ခက်ခက် channel ဝင်းနေဗျာလုံကြီးလေးလုံကြီးလေး channel ဝင်းနေအေးအဲ့လောက်ကြတော့ငါတို့ကတတ်နိုင်မယ်မသိဘူးနော်ဩနင်ကလေးဈေးတတ်တာနဲ့ရောက်လောက်ပြီမှာပေါ့ဗျာဒီမှာရှိတယ်မနော်တိုက်တော့မှာတထဲမဟုတ်နှစ်ထပ်တိုက်ဩမင်းဟိုနှစ်ထပ်ဆိုအကျွေးပဲကွာငါတို့ဘယ်တတ်နိုင်မလဲတကယ်ကြီးဟာမင်းကဩမင်းကလေးစကားအဆုံးအောင်နားတော့မအောင်ကွာနှစ်ထပ်ဆိုပေမဲ့အပေါ်တက်မှာအင်းရှင်းနေတယ်အောက်ထက်ကသူတို့ကငါမှာဟုတ်ကြောတည်းအဲ့ဒါလေးအေးမရှိရေးကြည့်တာလေအဲ့ဒီအင်းရဲ့ဇင်းလုံးလေးဟာဇင်းလုံးဇင်းလုံးဟာဇင်းလုံးလည်းတန်ပြီးသားဗျာဒီမှာလက်လာမှာနှစ်သိန်းနဲ့ဟာနှစ်သိန်းဟုတ်တယ်ဗျာ channel 1နဲ့နှစ်သိန်းဟုတ်ကို channel 1နဲ့နှစ်သိန်းနဲ့တန်တယ်ငါလိုက်ပါလားအရင်တော့ငါနေမရှာတိုင်းနေမရှာတိုင်းဒါတကယ်နေတလားဟိုနှစ်သိန်းဆိုသူများတော့ဟာအဲ့ဒါတန်တာဗျာတန်တာတန်ချက်ကမှတန်တော့ဖြစ်တယ်ဒီမှာရေချိုးကန်းရေချိုးကန်းတာပါတယ်နော်ဒီပေါ့အိမ်တိုင်းရေချိုးကန်းရေလောင်းနေတာပါမယ်လေဟာလေငါတို့ကဟိုရေချိုးချင်းမြောင်းနဲ့ဆင်းချိုးပြီးတော့အိမ်သာတက်ချင်းအများဆုံးတန့်စင်ကန်းကိုသွားပါလားပြောဩပါတယ်ဆိုတာပြောပြတာကွာအေးကန်းမှလည်းခုံနေနေအေးကောအေးကန်းမှခုံနေမရှိတော့ငါအဲ့လက်ဆောင်တွေလာလို့ရှိရင်ငါအောက်ဆင်းနိုင်ခိုင်းရမှာလားဩပါတယ်ဆိုတာပြောပြတာလေကွာဒီမှာခရင်မမသူမှုရကြီးလဲပါတယ်နော်ညောခရင်မမှုရပါတယ်ဒီမှုရမပါလို့ရှိရင်ငါတို့ကဖြာခင်းရမှာလားမင်းကပွဲသားပြီးတော်တော်ပြောကောင်းနေကောင်ကွာမင်းအဲ့လိုပါမှာပေါ့ကွာဟုတ်ကွေစိတ်ချင်းပါအောင်ဟဲ့ဒီမှာမေးလိုက်ဦးမယ်ဟဲ့အဲ့ဒီခံရလေအတန်ဟောလုံရလားလုံပါတယ်နေပါလုံဟိုအောက်ကအော်ရင်အပေါ်ကမကြားပါဘူးနော်မကြားပါဘူးနေပါလို့မို့လဲအော်ညံ့ကြရင်ငါတချင်းဒီမှာအော်ပြီးဆိုတတ်တယ်ဩဟဲ့ကဲဒီမှာခေတချင်းအော်ဆိုလို့ပဲအော်အော်ဟာတချင်းဆိုလို့ပဲအော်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 ဟာကဲလုံးနေလုံးနေဆက်မယ်နော်ဟုတ်ပြီနော်ဟုတ်တယ်အဲ့ဒါတော့မြောင်းလာတယ်ငါ။ဟောတမ်းရအောင်ပေါ့။တော်နေအဲ့ရတို့ပဲပါလိုက်ကြည့်မှာ။ဟမ်မမြောင်းပါဘူး။ဒီမှာအဲ့ဒီ။အေးအဲ့ရှိနှစ်လမ်းကျော်။အေးအဲ့ဒီ။ရှိနှစ်လမ်းကျော်ဟာ။ဟဲ့ကြည့်။ငါတို့ဘုဒ္ဓဘာသာသင်ကြတာ။အဲ့ရပေးချောက်တယ်သူအဲ့မှာငားနေလိုက်ပေါ့ပြေးသွားပြီဆိုဘူး။အော်ပေါက်ပန်းလေးရကွာ။တပုတ်လေးလိုလျှောက်ပြောနေတာ။မင်းသူများများနဲ့ယုံနေတာပဲ။ဒီမှာဘာသင်ရမှမရှိငါအာမခံတယ်။အဲ့ဆိုရင်မင်းအာမခံပြီးတော့ဟိုအဲ့ဒါတို့အခုအင်ဂျင်နီယာကတော့ဒီတိုက်ရမယ်လားကဲတော့ဒီနေ့ရှိရတာမင်းကလည်းဆိုရှိရသွားတယ်ဟောဒီချောက်မှလည်းဘယ်လိုလဲကဲကဲလာလာတော့ဦးရမှာတမီချီလီလီလျောင်ကြီးဒါကမီမီလျောင်ကြီးဒီကိုဟိုဟိုဟိုတော့တန်လို့အာယာရုပ်တန်ကြီးရုပ်တော့ယူထားလိုက်ကိုရိုကြီးကိုရိုလေးဆိုတော့လူတွေဖတ်ရမှာဗျာကြည့်ဟဲ့နဲ့နဲ့ဟဲ့မတမ်းလားသဘောကျတယ်ဟေးကျတာအတန်တော့လုံနေနော်ဟာလုံတာပေါ့ဒီဟဲ့အော်ကြီးအော်ကြီးလေးဟာအော်ရပါဘူးမင်းကလည်းညပေးနေတယ်ကွာဟောလုံနေစတာတော့ကျွန်တော်ဟောကြည့်အောင်အေးရှင်ကြီးခေါ်လေအေးရှင်ခေါ်လေအေးကိုပြောကိုပြောကိုပြောဒီလဲပါဟာတာဒီတာဒီเอ๊ะเอ๊ะนะเฮ้ยตาเอ๊ะရှင်เอ๊ะโหจ้องงามาရှင်ละเองไปเนี่ยเลยไปเนี่ยเลยไปเนี่ยเลยโหมูดิพี่งามาရှင်ละหรือเมียดาโหมอนมาเนี่ยก็เลยยกแล้วไม่ดูหรอกมาเล่นมามาถ้าค้าเนี่ยอยากจ้ะถ้าค้าเนี่ยอยากจ้ะนี่พาไปเดี๋ยวเนี่ยเหรออ่ะရှင်ครับเด้ฮึจ้วงว่ะโหมูก็มาก็มาให้ขอละดิให้ขอละเนี่ยหาดิเนาะพี่เนี่ยไอ้ง่าเลยกว่าไอ้ง่าไอ้ง่าไอ้ง่าฮะลามาตั้วไหลเนี่ยตื้อลุตั้วแหละไอ้ง่าจริงเนี่ยนี่ตะกาโดดน่ะดิโหไอ้ง่าดิมั้ยซุเพชรสิอ่ะบาพี่ขออกอกวนตั้วลุกาดีท่านเนี่ยพยากรณ์ละไม่ได้หรอกชกเจ็ดสิเนี่ยพยูเพยดิหาลุง่าไหนฮะพยูเพยไม่มาอูเนาะยูเนี่ยพยาบาอำมาเลยแหตัวแหละละหาได้มาหมดปะสาไม่มีง่ามาเองเนี่ยสัตว์ไม่ง่าละง่าไหนกินไม่ได้หรอกเนี่ยไม่มาเองไม่ใช่ไม่อยู่หรอกเนี่ยตะอาดิสุห่อมตัวเนี่ยเอ้ยเนี่ยเปียว
ဘယ်လိုဖြစ်ဘယ်ကနေဘာတွေပြောပြီးခေါ်လာလဲခင်ဗျဟုတ်ကဲ့ဟုတ်တယ်လမ်းမှာလမ်းမှာသူအိမ်ငါမဲဆိုလို့မင်းလည်းကပြောတယ်လေငါအိမ်ငါမှာအောက်ထပ်ဆက်ပဲငါမှာလေမင်းနှစ်ယောက်တော့ခေါ်တာငါဘယ်လိုငါမှာလဲအော်အေးသူတို့လည်းဒီအောက်ထပ်ပဲငါမှာပဲလေနှစ်ယောက်မော်လေအော်အဲ့လင်းမရလေကွာဟမ်ဟမ်ဟိုင်းနှစ်ယောက်ကမိမမဟားနိုင်နော်ဒီလိုခါလို့ငါ့ရဲ့အင်္ဂလက်တိတ်တယ်။ဟုတ်ပါရဲ့။ဟိုအိမ်မော်တီရောက်လာပြီဆိုတော့လေပြန်လွတ်မနေပါနဲ့တော့။တို့ကြအဆင်ပြေအောင်နှိပ်ပေးလိုက်မယ်နော်။ကဲမင်းအိမ်ငတ်မယ်ဆိုတော့ဟိုလက်ကရောဘယ်လိုပြောထားလဲ။လက်က3000တာ3000။ဟာ။ဘာလို့မင်းကပြောတော့2000လို့ပြောလေလက်က။ရောက်မယ်ရောက်အောင်များ။ဟောကြာ2000ဆက်အောင်မင်းရတယ်။2000။ယောက်ကြ2000ဆိုရင်တော့မဟားနိုင်ဘူးနော်။ပြန်လိုက်တော့။ဟုတ်ပါဦးခဏနေပါဦး။ယောက်မင်းရကွာ။2000လို့မရဘူးလေကွာ။ဒီမှာတို့ကမင်းရတယ်အတွက်လည်းကြီးဆိုတော့လေးလေးရရင်တော့ငါတို့ငားမယ်ကွာ။ငါသိဆိုရောငါသိနော်အော်ဒီတိတိကဘယ်ဟာနေတာဒီငါတော့မရှော့ပြလိုက်ရောလို့အေးတုံးပဲတုံးနေငေါ်ဆိုဒီလိုပါလားဟိုလေးဟိုနားနဲ့ငါတော့တက်ဆိုလိုက်သုံးသိန်းလောက်ဆိုကြောက်ရတယ်တက်နိုင်တယ်တုံးတယ်ဟုတ်မြန်မာအေးငါလေးရောက်နေပြီဆိုတော့ကြည့်ရလဲတကယ်ကိုမတက်နိုင်ဘူးထင်ပါတယ်နော်ဆင်းနေတယ်ဟုတ်လေသုံးသိန်းဆိုတော့လေသုံးသိန်းနဲ့နားလိုက်ပေါ့တကယ်သုံးသိန်းနဲ့ငါလေးแล้วสุดแล้วมึงไม่ได้เปลี่ยนปะสันปะมาเว้ยไอ้หมูแต่เนาะไอ้เนี่ยมันคราวแรกสาจุเลยชุบเลยเนาะเออครับแล้วปะสันอยู่กินเนาะติ๊กจ้ะปะสันบายงาฉันตะกาเราพ่นไม่ไปอ้าวยอมจ้ะจม้าดีมาปองพี่หนีแกไปได้มั้ยลิเฮ้จ้ะงากะไปมาคนละกะไปมาสาจุมาแกไม่ได้แล้วแกก็โหยปะสันอยู่เนาะมาเนาะนี่เหี้ยตาเลยนี่เหี้ยตานี่กูนี่สู้เปียวได้บ่เนี่ยบ่ออกเลยบ่ออกเลยဟာလေရှင်းရပါဖျော်ဖျက်ဖြစ်ချင်လို့လားအာနင်းရယ်ကိုင်းနေဝင်လေငါ့ကိုစွတ်ဟောက်နေပါနဲ့ဟာဟိုရှိတဲ့ခေါက်ကနှစ်သိန်းမရအခုသုံးသိန်းတော့ရနေတယ်အာကျမ idea ကောင်းလို့တလားသုံးသိန်းလဲဆိုတော့18သိန်း6လားစစ်လိုက်မယ်နော်โอเคပထမတိုင်းဒီဒီဟိုစာချုပ်လေးလက်မှတ်ထိုးပြီးပြီဆိုတော့ကျွန်တော်ကဟိုစီးကဲချက်လေးတွေဖတ်ပြလိုက်မယ်ဟုတ်စီးကဲချက်လေးကြည့်ပြရလားဟုတ်ရှိတော့စီးနေကန်းနေရဟုတ်ကဲစီးနေကန်းနေမဟုတ်ဘူးလေဟုတ်ကဲဟုတ်ပါပြီဟုတ်ကဲကမ္ဘာလုံးအနေနဲ့ကအောက်ပါစည်းကမ်းချက်များကိုမလိုက်နိုင်ပဲနဲ့ဖောက်ဖြစ်ပါကအိမ်ပေါ်ကနေချက်ချင်းဆင်းရမယ်ပေးထားတဲ့ပတ်စံတပြားမှပြန်မပေးဘူးဩရတယ်ဖြစ်ပါတယ်ဖြစ်ပါတယ်ဒါဖြစ်ပါတယ်ရှင်ဖြစ်ပါတယ်တော်တယ်နော်တော်တယ်တော်တယ်အပြီးတော့အိမ်ငှားထားတဲ့ဒီ6လအတွင်းမှာကိုယ်သဘောနဲ့ကိုယ်အစဉ်အပြေလို့အိမ်ကနေစဉ်းစားမယ်ဆိုရင်လည်းပေးထားတဲ့ပတ်စံတပြားမှပြန်မပေးဘူးอ๋อนี่โหเองงอนี่อ่ะซื้อเสียล่ะเนาะเบซื้อเลยนะคิดดิคิดดิอะไรโทษๆโทษๆโทษดิโทษดิโทษดิจริงๆเนาะจริงๆมาได้ดิอะพี่อ่ะซีกันเนี่ยนัมเบอร์1ซีกันเนี่ยนัมเบอร์1เนี่ยคุณมาซ่าล่ะโทษดิงอไม่ได้ซ่าล่ะดิโทษดิป๊าป๊ามาเอาตัวพี่ได้มั้ยพี่ดิซีกันเนี่ยนัมเบอร์1โอเคมันเนี่ย6นาทีโทรพี่สรแล้วเนี่ยเชิญวินเนี่ยก็ไปเน่ช่างไหนเนาะฉันก็ไม่รู้จม้าเราเบชิงเปลี่ยนถั่วมาไหนอ๋อชื่อหนูอ่ะเลยมะเน่6หน่อยไม่ตายไงชื่อหนูไอ้ถั่วจ๋าบ่อ๋อไม่ทูไม่มาเหรอเนาะ12หน่อยถั่วพี่เนาะ3หน่อยเซ้ตั้วไม่ตั้วสิไม่ปี้อ๋อปี้เลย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 เนาะปี้เลยเนาะไม่ปี้ได้ประสันเราเปลี่ยนไปเลยอ่ะไม่รู้หรอกเนาะแล้วมันจะทุบจ๋าเลยเนาะปี้ไปดิซีเกนเนี่ยนัมเบอร์1นี่นี่6หน่อยยันนี่พี่รอมะเน่6หน่อยพิษมีเผ็ดดิအဲ့ဒါမင်းပြတယ်အဲ့လိုယောက်ျားမောင်မောင်ရှင်အစီအပြေပါမလားဘယ်လိုပဲမှန်းပြီးတော့မိမရဲ့ဟုတ်ကဲ့တော့ကဲတော့ကိုမကညလာတယ်ပဲစားရင်မှန်းပြီးတော့စားဟုတ်ပါဗျာကျွန်တော်တို့အဲ့မီးပြတယ်ဆိုတော့ကျွန်တော်တို့ကဘာနဲ့နေရမှာလဲဗျာဟုတ်ကိုဖျောက်နေနေနေလေဝယ်သက်ပြရတာဟုတ်ကဲ့ဖျောက်နေနေလေဖျောက်နေထုံးနေနေလေအော်အစီအပြေနေနေအဲ့ဆိုရင်မီးစက်ကလေးနဲ့နေအဲ့ဒါမှအစီအပြေဆိုလာဗျာနဲ့နေအေးအဲ့ဒါမှအစီအပြေတော့လေမီးစီရဆရာဝင်လိုက်တော့ဒီအနေနဲ့ပါပဲဗျာဒီအနေနဲ့ပါတော့ဒီအနေနဲ့ပြပါလားရှင်စီကင်းချက်နံပါတ်
တုံးအဲဒါတော့ဟိုကျွန်တော်တို့လုံလုံကြီးတော့ကကျွန်တော်တို့ကျွန်တော်နေကအခုမှတွေ့ကြတာဒီအိမ်ထဲမှာနေတယ်ဆိုပေမဲ့လည်းဟိုဒစင်းနေဟဲ့လားလုံလုံကြီးတဲ့ဒီစီကင်းရက်ကြီးကထည့်ထားတာပါဟုတ်ပါတယ်ကျွန်တော်အိမ်အောက်ထပ်မှာရှိတဲ့ဒီချုကန်အိမ်သားထမင်းစားကန်မိဘကန်အိတ်ခန်းကတင်အောက်ထိုင်ကုန်အောက်စပွဲအောက်ဖနက်စင်အောက်ဖနက်အောက်အားလုံးမှာကျွန်တော်တို့ CCTV ကင်မရာ125လုံးတက်ထားပါတယ်။ဟာ CCTV တွေတက်ထားလဲ။ဟာကွာ။နင်ပြောတော့လုံးလုံးနေဆို။အေးလုံးလုံးနေလေး။မအတမမပါပဲနဲ့။ညမင်းကအဖို့တောက်လို့မသားမပြောရတော့။မင်းကမင်းပြောလုံးလုံးနေဆိုရင်။မပါပြောလို့လဲ။မင်းကလည်းအဖို့ဘာလို့လဲမပြောဘူး။ဘာလို့လဲမပါ။ရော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 ။အဲ့လောက်လေးဆေးလေးပါပါလေးပြောပါလေနော်။ဘူကဘူကအပြားလေးဘူကအလုံးနဲ့ခွဲရခဲ့လို့။ကျမစိတ်တွေတော့ဘူကခွဲရတော့ဖြစ်နေခဏလေး။ကျွန်တော်တို့ပါကဟိုကျွန်တော်တို့ကျန်တဲ့နေရာကို CCTV တက်တာတော့ဘာမှမပြောလို့အိမ်ငါကြီးကအားလေးတော့ဖြုတ်ပေးပါဗျာဟိုနေရာဦးလေးအဲ့ဒါအဓိကအဲ့ဒါအရေးကြီးဆုံးအဲ့တနေရာကျွန်တော်ကငါးလုံးထည့်ထားတာစောက်ခွေးဟာမင်းပါဗျာဒီမှာဖြစ်နေတဲ့အမှုတွေအလုံးအဲ့နေရာထွက်လာပြီဗျာအဲ့နေရာ main မရဘူးမကျင်းနိုင်စင်အားပြရတယ်မစင်ပြရတယ်မစင်တက်တာပြီအဲ့တော့မင်းမိုက်တို့လေးမြန်တော့အိမ်ရှိထွက်ပြီးတော့ပဲညံအိမ်ရှိတော့လာလို့လေမြန်မာဘောတော့အော်အိမ်နဲ့နေတော့လေ CCTV ရှိတာပဲလေဘာထူးလို့တော့နေရစင်ပြေတယ်နော်ပြေတယ်ဟုတ်ပြီကံအဲ့ဒီကနေလေးပေါ့ဗျာဟုတ်ကဲ့ပြီပြီပြီလေးဗျာအဲဒါကျွန်တော်ရဲ့စီကဲကျွန်တော်မိမရဲ့စီကဲကျန်သေးတယ်မိမရောကျန်သေးတယ်ကျွန်တော်မိမစီကဲကျန်သေးတာဖျားဖျားစီကဲကျန်တယ်မင်္ဂလာဟုတ်ရှင်တို့နေရဟိုညဘက်အိမ်လေးဂရင်းပေါ်မှာတယောက်ထပ်ပို့ပြီးမအိပ်ရအောင်ဟုတ်တယ်ဘာဖြစ်လို့လဲဩဘာဖြစ်ရမှာလဲကျမတို့အိမ်ကဂရင်းတွေကိုရေရှည်တည်တဲ့ခိုင်မြဲကိုကျမကရှင်းစုပြီးတော့စီကဲကျန်အစ်စ်လေးကိုကျမထည့်ရခြင်းဖြစ်ပါတယ်အဲ့တော့ငါကရင်ဟောအိမ်မဲ့ညဖက်ချက်စေးဟာဘာလို့ဖက်ချက်စေးရမလဲဟဲ့ဘွေးသားနင်ပြောတော့ကရင်ပါလေဆိုငါတို့ကရင်ပါလေပြောလေနင်ရောအိမ်ရမပေါ့လေဟာပေါ့လေနင်တို့ပြင်းလားပြင်းလားအော်ပြည့်တယ်ပြည့်တယ်လေပြည့်တယ်တော့နောက်တော့နောက်ဖက်စီကန်ချက်လေးကိုထပ်သွားလိုက်ကြရအောင်နော်ဟုတ်စီကန်ချက်နမဲ့ချအရှင်တို့နေရာဟိုအိမ်အောက်ကဧကန်လေဧကန်မှာစတိကုန်းလေးပေါ်မှာရှင်တို့ရေမထိုင်အောင်နော်ဟာဘာလို့ဘာဖြစ်လို့လဲအဖေကမလည်းကျမတို့အရာခုံနေရေရှည်တည်တဲ့ခိုင်မြဲကိုကျမရှေ့ရှုရမယ်လေအဲ့တော့ကျမဒီစီကန်ချက်လေးကိုထပ်ပြီးဖြည့်သွင်းတာဟုတ်ကဲ့ကျွန်တော်ကဟိုစတီကုန်းကမထိုင်အောင်သဘောမထိုင်အောင်ပါလေဗျာဩဒါကတော့အစီအပြေတဲ့နေရာထိုင်ဖို့ကွာအေးရှင်းရတော့သဘောကောင်းပြီမင်းတို့ပေါ်လိုက်ရောနေတာမျိုးနားလည်မှုလို့ရှင်းတယ်ဩဒါကိုလိုက်ရောကြာဘွေးသားတော့မင်းတော်ရတမှုကုဒမျိုးမလို့နေမင်းဟုတ်ကဲ့အစီအပြေအာပြည့်တယ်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 နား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 ရှင်တို့ကဒီအိမ်မှာရှိနေတဲ့အချိန်မှာတရားနဲ့တရားစကားမပြောရအောင်ဟမ်ဘာဖြစ်ပြန်လဲ။ဘာဖြစ်လို့လဲဆိုတော့လေကျမတို့လူမယားနှစ်ယောက်ကအေးအေးချမ်းချမ်းလေးနေရအောင်အရန်သဘောကျတာတိလား။ဟိုအဲ့လိုစူညံပူညံနေနားနေတဲ့ဓာတ်ကိုမခံနိုင်လို့။ဟုတ်ဒါဆိုရင်ဟိုကျွန်တော်တို့တော်တော်လေးပြောမယ်ဆိုရင်တော်တော်လေးပြောမယ်ဆိုရင်တော့ပြောလို့တော့ရပါတယ်။ဒါမဲ့လေတရားနဲ့တရားမကြားအောင်တော့ပြောတာ။ဘာမှမလုပ်ဘူးလေဗျာပြောတော့တော့ကြားအောင်ပြောပါရမယ်ဗျာ။ဟုတ်အစီအပြေလို့လား။ပြည်တယ်ပါလေပတ်စံလေးပြန်ပြီးတော့မပြည်လဲပြည်ရတော့မှာပဲ။အောင်ရအောင်လားဗျာ။အားလုံးအဲ့မေးတွေ့မေးဟာအဲ့ဘာကြောင့်အဲ့လိုများဘူး။ဟောလာပဲလေတို့လည်းတိတာမဟုတ်ဘူးတို့လည်းကိုယ်လည်းစိတ်ပျော်ပြီလားအဲ့မေးလား။အော်ရှစ်ကြောင်းကြောင်းတော့မင်းမကြောက်ဘူး။လာမလာမလာအားလုံးလာအဲ့မေးဆက်ဆက်ပြီးတော့ဆုံးရိုက်ပဲ။ရိုက်ပဲ။အဲ့ဒီ CCTV ကိုဆောင်းနေအောင်လိုက်မယ်။ဟာ။အော်တကူစီလား။အကောင်ရော ICTV လောက်မှာမဟုတ်ဘူး။ဘာလို့ရောမှာလဲ။ဘယ်လိုလုပ်တော့လဲ။မင်းအဆင်သွား။ဟိုစစ်စစ်လို့မျိုးလေအဲ့ဒါလေးတမတွေဘာအနေနဲ့ရှင်းအမိုင်းလိုက်တယ်။ဘာဘယ်လိုမျိုးလေ။ငါရောက်တန်းသားပေါ်မှာအိယာမလေး။ဟာငါလည်းရောက်ကြပြီလေအဲ့လိုပြောရင်။ဟာဖြတ်ထိုးလိုက်မယ်။ဟာဖြတ်ထိုးလိုက်။အခုချက်တာကားစီပေါ့။ဟာ။နူးလေအဲ့ဒါတို့အိမ်မယ်။မိဘူးမိရှင်ရမ်း။ငောငောတတနာ။အဆောအမိုင်း။အေးအမေမေဘုန်းနင်းအစ်နေစေကွာမမဆုံးမမမအဲ့လိုမအားဆုံးနဲ့မြောင်ဩဘလုံးလုံးဘတော်ဘတ်ဦးမတော်လုံးဘာဖာမေလိုခဏလေးဟာအစ်ကိုတူစတာလေးဘာမှရပြုလိုက်ဆက်ရဆက်ရလာမတော့နဲ့ဆောက်ဘူးမအားဆုံးနော်အားမမြောင်တော့ဘလုံးတော့မလဲမြားတော့လားမြားတော့တတမဲ့ပြည်ဆိုနေရတယ်။ဒီကနေ့ကတော့ဒီနေ့ရှင်ဘာသာကြောင်မနေ့စစ်တီးရေးရှင်။နင်မလဲ။ဖိထားလိုက်တယ်နော်။နော်မစွာရတယ်နော်။
င်လိုက်တာ။အောင်မောင်မောင်ကဘာလို့ရှင်လဲ။ငါလှုပ်လိုက်နေတယ်နဲ့။အောင်မောင်ရှင်းသမောင်လုပ်တယ်ဒီမှာ။ကျမလည်းခြေလက်နေပါလေ။အကောင်ပါရှင်ကျမလည်းကြားတော့မှာတော့။တော်။နေဟာဒီအချောင်းမတဲ့ငါ့ကိုဆွဆွဲရလို့နေတော့မိုင်ရဲနဲ့မင်းပါပဲ။အောင်မောင်ရှင်းပြန်ကျမကိုအဲပေးမမီချောင်းမမီကောင်အဖိုးကြီးရုပ်ခွေးပြစ်တဲ့ထုတ်တဲ့ရှင်းကျမဘာလို့ပေးစားရလဲ။ဟာနေနေငါပြောလို့မရငါလက်တွေခြေတော့အကုန်ပါလာမနော်။အော်လောလောကြည့်လိုက်စမ်းပါလောကြည့်လိုက်စမ်းပါရှေ့ကဘာကောင်းလို့လဲ။အားတကယ်လဲမလား။ဒါမင်းတို့သဘောနဲ့မင်းတို့စဉ်းစားမဟုတ်လား။ဟုတ်တယ်ရှင်တို့စာချုပ်ကိုမဖတ်တတ်ဘူးလား။စာမဖတ်တတ်ကြဘူးလား။ဒီမှာရှင်တို့6လအတွင်းမှာကိုယ်သဘောကိုယ်ဆန္ဒကြောင့်ပြောင်းမယ်ဆိုရင်ရှင်တို့ပြောင်းလို့ပြောပြီးသားလေ။ကျမတို့ကဆက်ဘာမှပြန်ပေးစရာအကြောင်းမရှိတာတပြားမှမပေးဘူး။ဒီမှာဘယ်နဲ့ရှင်တို့တွေလည်းဒီလောက်လိုလီသေးမရှိအောင်တိတိချာချာထားရအောင်မှာရှင်တို့တွေကပြောင်းကျင်ကြသေးတယ်။ဘယ်နဲ့ဟာတွေတော့အံ့ဩစရာကြီး။ဟုတ်တယ်ဟုတ်တယ်။အဲ့ဒါတော့ဟုတ်တယ်။ငါမင်းမမှန်။ဟမ်မင်းတို့ငါတို့စိတ်ဆင်းရအောင်ဗာမင်းလုပ်မိ။ဟမ်မင်းတို့ငါတို့ကိုတိတယောက်ဘာစော်ကလဲဘာအနေချင်းလဲလက်ဖျားနဲ့အောင်တို့ပြီလားကဲ။အော်လက်ဖျားနဲ့အောင်ထပ်တို့ကျင်းတဲ့လောက်ချင်းနေတယ်ဖြစ်နေတာမှမလီ။ကဲ။မဆိုင်တော့ဘလို့နဲ့။အဲ့ဒါငါမင်းမငါတို့တာ။မငါငါမင်းမငါတို့တာ။မင်းတို့ကအနေထဲမှာကြားရဲဝဲခဏငါတို့ဆိုင်။အော်တော်တော်ထိုးတတ်တယ်နော်။သူမင်းမကြတော့မထီငါတို့ကြတော့ထိအောင်ထိုးတယ်။ဒီထိုးနေပုံမှန်တော့တင်တန်းတက်တော့လည်းမသိပါဘူးရဲ့။နော်ငါမနောက်နဲ့နော်။အေးထားလိုက်ပါ။ဟိုကျွန်တော်တို့လေဟိုလူငူရေးရ။ဟိုပတ်စံလေးဟိုတော့ဘလောက်တော့ပြန်ပြီးလိုက်ပါဗျာ။ဟုတ်တယ်။ပတ်စံတော့ကတော့တော့ကဘလောက်လဲ။ဒီကသိ။ဟာ။ဘယ်ဘလောက်ကြာလဲ။မာလုံမာလုံကိုသိကိုသိလူငူရေးရပြောတာပါဗျာ။ခင်ဗျာ။လူငူရေးဟုတ်လား။ကျမတို့ကလည်းလူငူရေးအရင်တိတက်တယ်။ဒီမှာရှင်တို့တယောက်လေးစာချုပ်ထဲရအတိုင်းစီကံကိုဖောက်ဖြတ်နေအောင်နော်။ကျမတို့ကလူငူရေးရဘာမှပြောပဲနဲ့ဒီတိုင်းကြည့်နေတာ။ဘာလို့ဖောက်ဖြတ်မိလို့လဲဗျာ။ဘာလို့ဘာလို့ရပါလဲ။ရှင်တို့ဒီအေကန်ကြီးကစတီကောင်းနေမှာမထိုင်အောင်လို့စာချုပ်ထဲမှာရေးထားရလေ။အော်ကောင်းပြီ။မသိတဲ့ကဲမသိတဲ့ကဲ။ဟဲ့ကောင်းပြီ။ဟုတ်တယ်လား။ပြန်ရ။ပြန်ရ။နေနေဒီမှာဒီကောင်ပြန်ရတယ်။လူတွေကနော်ခွဲတယ်မဟုတ်ဘူး။နော်ခွဲတယ်လူလူတွေမဟုတ်ဘူး။နင်အောက်မထိုင်ခဲ့ကြတာ။ကိုယ်မထိုင်။ယောက်တာမိမစီကတ်ထုတ်ထားရလေ။အဲ့ဒီစီကတ်ကိုတော့မပြစ်နိုင်အောင်အောက်မထိုင်။အောက်မထိုင်ခဲ့။အောက်မထိုင်လေ။ဟုတ်ကဲ့။ဟဲ့ကျွန်တော်ဘူးမဆိုင်တာ။ဟင်းမဆိုင်ကြလားပြန်ထားမှာပြန်ထားမှာပြန်ထားနက်ကွာနေကုန်နေဗာမတ်နေနေကုန်တိုင်းနေနေအောက်ထိုင်အောင်နေကုန်နေဗာမတ်နေကဲကဲမထူးဘူးဒီမှာမဲအဲ့ပေါ်မှာထိုင်တော့အဲ့ပေါ်မှာထိုင်တော့ခင်ဗျားကညမဖြစ်ပါဘူးနော်ဗျာနော်တော့တောင်းမှတောင်းမှဟုတ်ပါတယ်နောက်ထပ်တစ်ခုစာချုပ်ထဲကစီကောင်ရှင်တို့ဖောက်ဖြတ်ပြန်ပြီတော့ဘာဖောက်ပြန်တာလဲရှင်တို့ပြောထားတယ်တယောက်နဲ့တယောက်စကားမပြောအောင်လို့ပြောထားရဲ့လေအော်တယောက်နဲ့တယောက်စကားမပြောဘဲတယောက်နဲ့ပြောတဲ့ခါကျအယူကြီးဖြစ်နေမှာပေါ့ဟုတ်တယ်စီကဲစီကဲမဲမရှင်တို့တွေပြောမယ်ဆိုရင်လည်းဘယ်သူမှမကြောက်ပြောလို့ပြောထားရဲ့လေဟုတ်မှုလေဗျာစကားတော့ပြောရမှာပဲလေအเจ้าကပြမှာအဓိပ္ပာယ်ရှင်းပါလေပြောမှမကြောက်လို့ဘယ်လိုလုပ်မလဲဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်လေသူတို့ကြောက်အောင်ပြမှာငါတို့ဒီပြဿနာကိုရှင်းလို့ရမှာပေါ့နေပါပြောနေရတယ်ရှင်းရမှာစီကံကိုချိုးဖတ်တာပေါ့လေနေရငါ့ကိုဟုတ်ကဲ့ထားထားတယ်မှားထားတယ်ဟဲ့ငါရတယ်ဝင်လာမစစ်တဲ့တဲ့ဘလောက်ကောင်းဟုတ်တယ်နော်ယောက်ျားမိန်းမလေးအိုက်တင်ကောင်းနေပါလားကောင်းတယ်အိုက်တင်ကောင်းနေယောက်ျားအစ်တော်ဟိုနေ့ကညတညအစ်တာ12သိန်းဒီနေ့ညတညအစ်တာ18သိန်းအမလေးညအညာကြီးပဲပတ်စံညောင်းလိုက်တာကောင်းကောင်းနော်ပြောပြောခင်ဗျာပြောပြောလေပြောလေယောက်ဟဲ့တန်မင်းပြောကျူဆောင်လာကျူဆောင်လာဟာဘာလို့တော့ဘာလို့လဲကျတော့ပူပေးရလေဟေ့မင်းနောက်ခုကြိုင်ပူပေးစို့ဒီမှာတသိန်းရဲ့ထောက်ပူပေးရဟာငါပြောမင်းအဲ့ဒါတော့များပါပြီကွာမင်းတော်တော်များနေပြီညမင်းလည်းပြပေးတယ်ဟဲ့အဲ့ဒါများတာပြောတော့မဟုတ်ဘူးကွာမင်းရဲ့လုပ်ွက်တော်တော်များနေပြီလို့ပြောတာဒီမှာရှင်းရလေပွဲစားကြည့်ပြီတိတ်ကိုလေးရှိတာပဲအရင်တစ်ခေါက်တော့ရှင်းရပယ်ရဲ6ပေးလို့ကျမတို့ကပပိန်းပေးတယ်ဒီတစ်ခေါက်ရှင်းရဘာလို့ပေးလို့လဲကျမတို့လင်မယားပြပေးရန်ဖြစ်ချောင်ဟန်ဆောင်ရတာလေရှင်းရလုပ်ွက်လုံးဆောင်ပြဘာတစ်ခုမှမရှိတာအ
နော်ကျမယောက်ျားရှင့်ပေးတာရှင့်ကန်ကောင်ကျမလိုတာရှင့်ရှင့်ညားမပေးမှာမဟုတ်ဘူးအော်မစိုးပါဘူးခဲ့ဒီမဲ့နေလို့ပြောရေးဆိုရင်လေအဲ့ဒီလင်မယားနေရာကိုလေငါမမြူဆွဲပြီးတော့ဒီရောက်ခေါ်လာတာလေကဲနေလို့ပြောရေးဆိုခင်အောင်မင်းကပါဇက်နဲ့မြူဆွဲရတာငါတို့ကဒီမှာကုလူလေးရောက်လောက်ပါတယ်နော်မှအဲ့ဒီနင်းနေတော့ပကြင်းတို့သွားတိုင်ရေးမင်းဖမ်းရမှာလို့ဖြစ်လိုက်ငါတို့ကဝင်ရမှာကွာမင်းကလေအဲ့ဒါထည့်ပြုံးလေရလေကွာကုဒီအားရတော်တော်နေလုံးပါတယ်ကွာဒီတထောင်လေးရတယ်ဘာလို့မှလဲကဲအဲ့တော့မင်းဘယ်လိုဖြစ်ချင်လဲပြောเอ้ยเมย์บลูဖြစ်ရှင်လဲဆိုငါပြောမယ်ငါဖြစ်ရှင်လာပြောမယ်အခုဒီဘွဲဖြစ်သွားတယ်အဒီဘွဲမှာတို့သုံးအောင်ပေါင်းလို့တာကွာအဲ့ဒါကိုသုံးပုံပုံလိုက်ငါတပုံလိုချင်တယ်ကွာဟာဘာလဲလို့ကွာတကယ်ညံ့သုံးပုံပုံတော့တပုံလိုချင်တယ်အေးလေငါလည်းပြီးချင်တယ်အေးဒီမဲ့ငါတို့မရှိတော့ဟေးဟုတ်ကဲ့ငါတို့သုံးရလေးရတယ်နေမရှိတော့သုံးလို့ပတ်စံအကုန်ပြီလို့လို့နင်းနောက်တော့ကွာအဲ့ဒီကွန်ကြားလို့ရှိရင်မြို့မှာပေါင်းပေးမယ်ဟုတ်တယ်နင်းဖြစ်ချင်တာဖြစ်ရမယ်ကွာဩနောက်တော့ကွန်အေးပေါင်းပေးမယ်အေးအခုတော့ဒီလက်ထဲမှာတပြားမှမရှိတော့လက်လုံသွားပြီးတုံးလိုက်တာတပြားမှမရှိတာချက်ချင်းလည်းငင်းကို69သိန်းတုံးနေတာအဟုတ်တော့ကောင်းနောက်တော့ကာဆိုတော့လုတ်ပြီးတော့အသေးဆုံးလေးအိမ်မှာဂျုံနေလို့ပါဘာဖြစ်လဲငင်းနောက်တော့ကလည်းပေါင်းပေးမယ်ငါပြောနေတာဟိအေးပြီးတော့ကောဒီလိုနောက်တော့ကတော့တော့မလုတ်တော့နဲ့မင်းတစ်ထောင်ကိုမရောမလုတ်နောက်ပါကြာအေးအဲ့ဒါပြီးငါသွားမယ်ကျော်ခွန်လည်းမလုတ်တော့တုံးပြီလေမင်းဖြာကြဟမ်အဲ့ပွဲစားကိုကြည့်ရတယ်မိမတို့ကခဲကြိတ်ကိုမရအောင်ဟုတ်လားရမလားလို့ရှောက်ပြီးတော့နေတာအပိလေဘာမနော်အားလုံးပြန်တူရအောင်ထားလိုက်ကြီးကြီးရဆိုနောက်တော့ဝေရှာတော့ဝေကြီးကြီးအေးစီအေးစီကဲကိုလို့ရောင်းမယ်ဆိုတာဒီကားလေးပဲဗျာကဲတို့ကြမင်းဒီကောင်ကလည်းဘိုက်လာနေတာဆိုတော့ပြန်ကြိုက်သလောက်တာနှိမ်ပြီးကြိုက်သလောက်တာစစ်ပြီးတော့အားပြဟင်ခန်းနေလေကောင်းကောင်းနေလေအားနေတော့နားနေတော့ဘောနင်းမှာဘောဆင်းဘောဘာမှနားမလို့မင်းထဲမင်းထဲနားမလို့နားမလို့ကဲကြိုက်တယ်လို့စစ်လို့ရတယ်နော်အဲမြမတနိုင်ငံတော့ခင်ဗျားတို့ပက်ရှာကြည့်လိုက်ဗျာဒီရောင်ဒီတန်းထဲမှာဒီအခရံနဲ့ဒီသစီးပဲရှိရှက်ဒီရောင်ဒီတန်းထဲမှာဒီအခရံနဲ့နောက်တစ်သစီးရှိလို့ရှိရင်ဖမ်းခံမှာပေါ့အဲ့ဒါဝက်တော့လေသစီးပဲရှိမှာပေါ့ဟုတ်မဟုတ်ဒီလိုမျိုးကရှာတယ်လို့စဉ်းလုံးချောစစ်ကြိုက်လို့ဝက်တော့မဟုတ်ပါဘူးနော်အမဟုတ်ပါဘူးဝက်တယ်လည်းပါတယ်ဈေးဘယ်လောက်ခဏဈေးကတော့100လုံးဝမလျှော့ဘူး300ဘူးလား300ကိုတရားအမဟုတ်လေဒီသစီးတော့တိတ်တရားလေဟာပြောတရားသိရအောင်ဆောင်ကြည့်ကြည့်တရားကြဲလို့စလုံးဝဈေးလုံးချောတော့သိတယ်ရအောင်ဘာလို့စစ်ပေါ်ွားကွက်ကိုကြည့်ပေါ်ဟာဟာဟာဘာကြီးနဲ့နှုတ်ခွေးလားမဟုတ်ဘူးဘာမှဆိုတာဘယ်တစ်ဖက်ညာတစ်ဖက်နှစ်ဖက်ပဲပါတယ်လေဟာဘုံကျွန်တော်၄ဘက်သာတော့ရှာတာဘာမှ၄ဘက်ဘာမှ၄ဘက်တော့မပါဘူးပြကျွန်တော်ကနှစ်ခုပဲပါတယ်ဘာပြဿနာလဲဗျာကျွန်တော်လည်းဘာမှ၄ဘက်သာတော့ရှာတာအဲ့ဒါမှအန်ရည်ကင်းပါလေဟာဟုတ်လားနောက်ပါတယ်ဆိုရင်တော့မင်းပါလေတရားတော့ရှိဘူးတင်နော်ဟုတ်များလေဒါ95လောက်ပဲကျွန်တော်တို့ပေးနိုင်ပြီသတ်မှတ်နှစ်ဖက်95အဲ့ဒါကြီးရတော့ခင်ဗျားတို့ကလေဟောလောက်လိုက်လေမင်းလည်းပိုင်းမှနေတာကြီးကိုကဲထဲတာဘာမှနားမလည်ဘူးအေး95ဆိုတယ်95ဗျာရောင်းလေဆက်ကြည့်တယ်မင်းလည်းဆက်ကဲမင်းမကြည့်ဆက်ကြည့်ဒီဒီဒီဗျာဟုတ်ပြာကြည့်စွန်းပါဒီရကြီးရအော်တော်ကြီးဟုတ်တယ်ဟာအော်တော်တို့ကြီးကကျွန်တော်မန်နေဂျာလားဟုတ်ပြီဒီကားကြီးကအော်တော်ကိုနေပဲလာဟုတ်ကြီးရဟုတ်တယ်ကကြည့်ရမော်တော်လေးနေကျွန်တော်မန်နေဂျာလားမင်းကအော်တော်မောင်းတဲ့ဘူးမန်နေဂျာမောင်းတာဟုတ်သူကမန်နေဂျာပဲမောင်းတယ်လားငါတွေများမောင်းဘူးလားဟာရမဟုတ်ပါဘူးဒီကားကြီးကအော်တော်ကားကြီးဟာမဟုတ်ကျွန်တော်မန်နေဂျာလားအဲ့ဆိုဈေးရတော့လေ95တော့မလူပေးရမှာမသိဘူးဟမ်မင်းကလိုချင်တဲ့ဟာအဲ့တော့မင်းကငါတို့90တော့90มีโกมีโกแค่แค่ตรงนี้มามีโกชาเนาะครับเนี่ยแค่แค่อย่างไม่ใจอยู่อย่างเปลี่ยนลงมาเนี่ยบาเนี่ยเราเนี่ยบาเนี่ยดีอ่ะเหรอ90ขึ้นเลยชาวมาไม่ใจอ่ะ75ไปเลยครับขึ้นอย่าง75ส่งอย่าง75ดีอ่ะครับว้าวลงไหลเลยตอนนี้ลงยาดิเออไม่เอาล่ะไม่เอาล่ะเออลงไหล75ถูกแล้ว75ครับ75เนาะ75 75ส่งแล้วเราเสร็จจิได้มั้ยครับအဲ့ဆက်ပါတဲ့ဆက်ကြည့်ဦးဟာတော့ရေတော့တော့ရေဟောတော့မပါပဲနဲ့ဘလို့လို့ကားမောင်းမယ်ဗျာအဲ့ဒါနဲ့ဖွင့်မောင်းရတာကျွန်တော်ကတော့နဲ့ဖွင့်နဲ့ကားမလို့ရှင်ဘာဘ
不是那家。哦，不要的，不是那家。哦，保险的，不是那家的。哦，保险嘞，我把股签下去。嘿嘿，签。我签，你来给我买呀。你干嘛？就是俺嘞，不是那条的，知道吗？啊，签吗？谢谢谢谢，哎呀，好嘞，好嘞，好嘞，谢谢，谢谢，终于就买来了，就买。这是冰箱了，表里，表里。哎，谢谢。老赖，你过来刚盖你了没有？我搬家的，过来刚盖的，过来。我家买多少冰箱呢？谢谢，多嘞，谢谢，哇，透的，谢谢，透，谢谢，谢谢，谢谢，那就。他妹嘞嘞，李大爷，李大爷，大爷还包你嘛嘞？哎，娘娘。你妈嘞！雷猫路进来要摘。雷猫，雷猫路进偷偷垃圾回来。还有嘞？雷猫给，雷猫家里没收嘞，只能把雷猫路给猫路他背起来的。你家的猫罗雷猫吗？哦，白猫，白猫掉了，猫掉了，白猫落进来。猫嘞，你妈那个懒的家罗里对不啦？白猫嘛生病呀，你听说伢猫家罗白生病不嘞？狗爷。猫嘞，你妈那个懒的呀，跟伢猫一样的。就是说白猫路，喏，你哪家来个？这边俺有一个，本来伢猫一批的了嘞。OK。给喽，咱这边那谁呀喽？不能上俺老辈，就是白那弄的呀。不能上俺，白没？嗯。喂慢了哦，喂不了没呀，我没呀，都搞了。哎，冷来没？过来买哪里了？有。给呀，不能上俺手了嘞，不能上俺嘞，要没别。哎，不拆了嘛。上俺，你妈！哈！伙计，快别别别，你弄啥空？警察是路标了，哦，来。那你弄啥标下来哇？你家里呀，公路没弄啥空的回来，你弄标还接咱妈呗？冇，俺没冇啦，你了别，没呀，阿龙，那边累嘛啦，哦，你都累了，自己的，那你讲嘛，不能讲嘛，你冇啦，别啦，阿龙冇用，那俺们去弄，俺困难才弄不要看的，哦，你老来着，哎，老松子见到表来，老松子表来没，乔生阿样的，要没，没样的，没样别，老，好的，谁家的？谁家的？我没我。外面 ，OK， 乔三阿龙，哎，外面。你把哦，还有谁？这边也是有。乔三阿叔来呀，姑爷夫，不如你两对送着去。啊，地产来吧，乔三，乔三，今年。你那个哪趟？哪趟不来？爸妈哪？爸妈没丢。乔三的，听不来。给，飘那边，飘边喏，飘边。OK， 嗨，飘边啦，飘边。哈，我飘边边啊，给，给，我干。我飘不上，没钱丢。这丫头的乔三飘到，偏哪里？给先加分我们 B 楼来，哎，别多美，明天楼，明天都管我们。明天都帅嘛，哦，明天，你老，你不帮你家看的家，哎，可以，买，你干的呢？不好意思，该咋地了吧？我地干的有哩，哎，咱老不是俺俩先地了哩，边路行路，拉边家。啊？先有你啦，是搞我不浪漫嘞，没叫你，咱们若撒娇撒嘞，你老看，看你个咋样，好不咯？要不咱们先走路，好吧？撒娇撒嘞，你做啥咯？好吧嘞？就那地路吧，那天嘛不想嘞，先地来着嘞，哦，地干地嘞，但我真撇路，哎，没有，啊，来比吧，哎，来比比了，玩嘛，别玩嘛，嘿嘿，喏，别玩呐。你呀，哇，给，你路今天走路嘞，俺都摘些烟了嘞，是哪边买的？好不？啊，摘些，哎，啊，别买，叫叫哪嘞？嘿嘿，啊，来比比了，玩嘛。จนอชิยาอยู่อารมณ์อ่ะ60ตัวจนง้าทิ้งปุ๊บเลยเนี่ย60ฮะ60ดาน้องเนี่ยยะดาน้องเนี่ยล่ะ60ฮะเมซิยาอยู่ด้วยซิหูย้อนเลยดิดาง้าก็ก็ได้ซะพี่ง้าก็ใจได้ซิเนี่ยย้อมมั้ยถูกป่ะ300ยะย้อมมั้ยวะอะล่ะเว้ย300โอเค300หมูเลยไอ้ตัวนี้ได้หมูพาดิตัววะดิ300รอบมาลงไหนดิเนี่ยซียังไม่เสร็จโอเคก้าวเลยยิงจิวะเลยจิยาจิยังก้าวจนติดฮะจิโลยังโอเคจิโลก้าวอยู่ดิดิโลยิงนู่นเนี่ยพาไปตีแอคแค่ดามากว่าพอไปมาดิซี้ได้สิโอเคมาซี้หน่อยแล้วเว้ยตอกเพชรตอมไอ้แค่จังมาดิซี้ได้สิตัวนี้เออจังเลยเปียวแก่ดิไม่เอาดิซี้ได้สิเนาะดิมาดิมาช่างแล้วชูบาโอเคดิช่างอ่ะแค่อย่างนี้อย่างนี้ดิชูดิแม้นี่ဆိုရင်အပေးရေမခံဒီလိုရောက်ပြောလူကြိုက်များတဲ့အရာเนาะကျမတို့စိတ်တက်စိတ်နဲ့ရောင်းလို့ရတယ်ဘလို့ရောင်းလို့ပါမမမိဘကလည်းကြိုက်တာသူဟာဘလို့ရောင်းတော့လိုက်စီလားတော့လားခဲရမယ်ဖတ်လေဟိုနည်းနည်းတော့ချောလိုက်ပါဟုတ်တရားကြီးကတော့ညာလာလေရင်မစစ်နဲ့ကားကြီးကြီးကားတွေ့လိုက်ပြီအေးရတွေ့တယ်အော်တိုအော်တိုကဲလို့လားအော်တိုကညရောမဘူးအော်တိုဟိုဒီကားကြီးကဟိုဒီပဲလာလေဒီကားမရှိဘူးလေဆင်းပါတယ်အေးလိလာပါဦးတခြားလိလာပါဦးအော်တိုနော်နော်ဘယ်မှန်ကျန်မှန်ပဲတစ်ဖက်ညာတစ်ဖက်နှစ်ဖက်တော့ပါဟုတ်လေးဖက်ဒီဖက်လမ်းမှန်ပါတယ်ကားဘယ်မှန်လေးဖက်ပါလဲကြည့်ဘူးလားဟာနော်ဒီလိုပါဒီကမ်းရှိဦးရတူရဲ့ကြီးရဲ့ရှိဦးပါလေเอ้ဘာမှ၄ဘက်ပါတယ်ကဟိုချင်းလို့ရတယ်မဟုတ်နှစ်ဘက်ပဲနှစ်ဘက်ပဲเนาะမင်းဘယ်ကိုကြည့်ရင်ဘယ်မြင်ရလား
ညာကြည့်ရမလို့ညာမြင်ရလား။ညာဘက်ကိုကြည့်ညာမြင်ရမလား။အဲငါကအဲ့လိုကဟုတ်ကြည့်ရအောင်။ကျောင်းမှာပြန်ရောက်မှာကျွန်တော်ပြန်လာရအောင်နော်။ဈေးရင်ဆက်နဲ့ကောက်ရင်ကြည့်ကတိလား။ဟုတ်ကဲ့။တော့အတန်လေးတန်လေးဟမ်မဟုတ်လေ။ကိုကပို့တာကြိုက်တာသူ။ပို့ကောင်းမှုကြီးကတူတယ်။ပို့တဲ့ကပို့ဘူးလား။ကောက်ထည့်ပြီးလှည့်မှာကားဆက်နိုးတာပေါ့မင်းရယ်။မျိုးမျိုးပါ။ဟုတ်နော်။ဒီမှာဒီရိုင်းလေးရှင်းကြည့်လိုက်အောင်တွေ့တယ်လေနော်ညာမောင်ညမနိုင်ငံရဲ့လက်တွေကဒါမှအဆင်ပြေရလေညာမောင်မှဟိုအမကဟိုဘယ်မောင်းတာလဲတန်တာသူညမနိုင်ငံကဘယ်မောင်းတွေ့ရင်ပြဿနာတော့မှာဘောမနာလေဘူးလားဒီကမ်းစီဦးရတူပါလေကွာရအောင်ဒီမှာလာချက်လာဒီကွာလာအခုလေးဟုတ်ဘူးလေပြားပြားချက်ချက်လေးမှကြိုက်တာသူအဲ့ဒါထိုင်တာထိုင်တာလေအဲ့ဒါထိုင်တာဒီမျိုးသားကအဲ့လိုအခုလေးပဲနော်အဲ့တော့တိန်းတရားနင်းနေမှမလျှော့နိုင်ဘူးနေနေလို့ရှော့ပါဗျာကျွန်တော်ဟိုအဆင်မပြေအဆင်မပြေပြန်လို့ချင်းပြန်ဒီလိုရှိပါတယ်ဘိုးကြီးဟိုမဝဲနိုင်ပေမဲ့ဒီကားလေးကိုကျွန်တော်ငားတော့ငားတယ်အဲဘာဖြစ်လို့လဲဆိုတော့ဒီကားလေးကိုကျွန်တော်ရောက်ခမှာဝယ်ပေးထားတာအဲကျွန်တော်ရောက်ခမှာအခုကနေမကောင်းဖြစ်နေအသေးတန်ဖြစ်နေဒီကားလေးကိုမြင်ရရင်တေးပြောပါပြီတေးရတော့ငားတယ်တေးရအဲမနက်ညတေးပါလိပြောခိုင်းပြန်ဟမ်မင်းကတေးရလိုက်တာ तू ကနာမည်မသိလို့လို့ဟောတပတ်ခါအဲ့ဒါကမသိရောသိဘူးလေဘူးမသိရင်ကျွန်တော်တတ်မယ်ဗျာတော့မှတော့ကျွန်တော်တတ်မယ်တည့်ရပဲငါဒါပေမဲ့တည့်ရမယ်နော်တည့်ရပဲနော်တည့်ပါနော်အဲ့တည့်မှတည့်မှအဲ့လာလာမနာနိုင်ဘူးခမင်းလေဟုတ်ပါပြီးမယ်အဲ့ပြီးမယ်ငါလည်းကြည့်ပြီးဘဲမှမမောဘူးနော်ကောက်ဘဲမှမမောဘူးငါလည်းကြည့်လိုက်ပြီးအဲ့ကြည့်မယ်ကြည့်လိုက်ပြီးငါတော့ငါတော့ဟာငါသိရင်ငါသိတော့ငါတော့ရိုက်ငါမယ်ငါတော့အေးပြီးမယ်စီလက်ထည့်ပြရမယ်နော်ဟိုအကျဲပေးပါမယ်စီလက်ထည့်ပေးမယ်ဟိုငါးတောင်းတော့ဟိုလည်းနေညာလားညံ့ပြန်ပြန်ဟိုပြန်တော့မပြောဟို၃တောင်းတော့ခါလေ၃တောင်း၃တောင်းဘယ်မှမမောဘူးဟိုစိတ်ချပြန်ပြန်ပြီး၃တောင်းဆိုနေလေစီကန်ကြလေးပြပြလိုက်တော့ကားတစ်ခုဖြစ်မှာဆိုအဲကားအောင်ရင်ယူရတဲ့အတိုင်းပြန်လာပြီဟာပေးပါမယ်ဘာပွန်ရချစ်ရဘာတစ်ခုမှမမြင်ဘူးဟာမဖြစ်စီရအောင်စိတ်ချစီလက်အပြည့်ပြန်ထည့်ပေးရမယ်အထည့်နေမယ်ပြာမင်းရကမောင်ပြဖို့ကငါလိုက်ရောက်ရတယ်အဲမဟုတ်အခုမပြနဲ့ကျွန်တော်ငါလိုက်မောင်းမိမှာဟုတ်ရရရကျွန်တော်မောင်းတယ်ပါကျွန်တော်ကဟဲ့ကျွန်တော်မထိခိုက်ရင်တော့မပြဘူးဆက်ချက်တုံးတုံးလေးရတုံးတုံးလားโอเคโอเคကြည့်ကြည့်မယ်တမီကြီးလီလီလျောင်ကြီးဒါကမီမီလျောင်ကြီးဒီကတူပူမောင်းတော့ကြာနေလို့အာယာယောက်ျားကြီးယောက်တော့ယူထားလိုက်ကိုရိုကြီးကိုရိုလေးဆိုတော့လူကြီးတူတယ်ยะมากากาตะดากางากะตงดาเฮ้ยจิตุเดเนบัวจนดีกาเลอยู่ซูวาบิจ้องยกขึ้นมาเลยปะเออฮะปะปะบิจินเนาะตันช่อดาอะกูซ้องวาบิยกขึ้นมาไม่ရှိတော့ยกขึ้นมาไม่ซ้องเงินสึกาတော့ပြောသွားดิครับโหดีกาเลอูเด้ตูตลอดตันยอเซ็งชีดาเลยเนี่ยจ้ะดิเซลองตามันแกดิมาเลยรู้ดิวะมิสกะรู้ดิเฮ้ยบ่เนี่ยดีกาเลอูตูตันยอเซ็งชีดาเฮ้ยอะကတော့ဟဲ့ငါကားငါကတုံးတာနော်တုံးတော့နေတော့မပြီးဘူးပါဗျာတုံးတော့မရကားငါကလေငါကားငါကလေဟုတ်တယ်မင်းကငါတို့ကားကိုတရက်ချင်းမအောင်ယူသွားရလေကွာဟုတ်တယ်တရက်အဲဘာတွေဖြစ်လာလဲဆိုတော့ငါကတော့သွားစစ်ကြည့်ယူသွားပြီနော်အဲ့တော့မင်းငါတို့ကားကိုစီလက်ထည့်ပြရမှာကွာစီထည့်ပြရမှာစီဟုတ်ကျွန်တော်ဘယ်မှမမောင်းဘူးတော့ဟိုရောက်ကမှကိုပြတယ်အဲ့ရှိမမောင်းတော့အဲ့ကောင်မင်းတုံးသွားတာအဲတုံးတော့တုံးလေတရက်လေးထွက်သွားတယ်မောင်းတာကွာအေးအဲ့နှစ်တောင်းစီဖို့နှစ်တောင်းပေးရဟုတ်ကျွန်တော်ဒီနတ်တာအဲစီဝနတ်တာဟုတ်ကဲ့ရပါလေအပြီနော်အဲ့နတ်တာနဲ့တော့ရှင်ရပြီးသွားတယ်လို့ထင်နေရလားဗျာကျမတို့ကားကိုရှင်မောင်းသွားတယ်အဲ့မှာကားဘိတ်မှာရွှွန့်နေဘွက်နေပေးလာတယ်လေကျမတို့ကားဘိတ်မှာပေးလာတယ်ရွှွန့်နေအမိုင်ကားဘိတ်မှာရွှွန့်နေဘွက်နေတော့ပေးမှာပေါ့ကျွန်တော်ပါမမောင်းမင်းနဲ့ထမ်းတော့ရမှာလားကားယူဟမ်ပို့ရင်ပြောနေကျမတို့ကအဲ့ကားကိုရေးပြန်ဆေးရမယ်လေဟုတ်ကဲ့အဲ့တော့ကားစီးဖို့ဟိုဒီကားရေးစေးဖို့ဟိုရေးစေးတာတော့ဗျာ2000က3000တော့မရှိဘူးအဲ့ကွက်ဆိုင်ကြီးရမ်းကွက်ဆိုင်ကြီးမရပြောနေရလေဒီမှာတပင်းကို5000နှုံးဆိုတော့ရတာ4ပင်းဆို2000ပေါ့ဟာ2000စပယ်ပင်းတော့မယူလိုက်ဘူးတနာလို့မယူဟုတ်စပယ်2000ပင်းမဟုတ်လေရေးစေးတာကမဟုတ်2000က3000လောက်ပဲရှိတယ်နော်ဟဲ့ကဲဆရာကအဲ့ကားကိုလေချောင်းကျိုးချောင်းကြားပါမကြအကုန်လုံးအစင်းပါလေဘိန်းကိုဖြုတ်ပြီးတော့စေးရမှာအဲ့ဒါ2000ဟုတ်တယ်မပင်းရင်ရေးစက်ကတော့ဟာပုံပုံပုံခဏရှင်းပေးပါမယ်စီဝါ2000ရေးစီးတာ20004000ဒီမှာ3000ဆို1000ပြီမနော်ပါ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 4000အဲ4000နဲ့တော့လေပြီးသူပါပြီးလိုက်တော့လေဟိုကပြီးလို့ရပြီဒီရက်ရေးစီးတာနဲ့စီလေမရခုနကငါကားကိုတွားပြီးတော့စစ်ကြည့်တယ်ဟုတ်ကဲ့ကားအောက်ဘက်နေရာတော်တော်အတန်လေးကြီးနေတယ်အပြီးတော့အင်ဂျင်ဝိုင်းရောဂီယာဝိုင်းရောဘေးစီလိုတော်တော်လေးလျော့နေမီးပြရတယ်မဟုတ်ကျွန်တော်ဘေးမှမမောင်းပါဘူးခင်ဗျာကျွန်တော်ရောက်ကမှကျွန်တော်ပြရင်လေရ
တော့တွန်းသွားတာလားအဲ့လိုပါအဲ့ဆက်နိုးပြီးတော့ယူတာနော်ဟုတ်တယ်နော်ပိုင်ခင်ဟုတ်ကဲ့ပြောလာပြောလာပြောလာခင်ဗျာဟုတ်အသက်တည်တယ်ဘူလန်းနေရဖြတ်မောင်းနေလည်းမသိဘူးကြိုက်နေခွက်တွေအကုန်နင်းလာမှာပေါ့ကာအောက်ပိုင်းလည်းတန်းနေကြီးပြီ break ဒီဒီ DIY အင်ဂျင်နီယာအကုန်ဖြစ်ရမှာနော်အဲ့ဒါမင်းအနေဆုံးကွာမင်းအပေါ်ဆုံး hardware ထဲတော့တိတ်တော့ကြပါတယ်တသိအေးတသိတသိဘယ်မှာမမောင်းပါဘူးဗျာဖျားထူပါဗျာဘယ်မှာမမောင်းပါဘူးကာမမောင်းတော့အဲ့ဒီအင်ဂျင်နီယာကြီးကောင်နေမင်းဖောက်တော့လိုက်တာဖောက်ဆော့လိုက်တာကဲတေးသွားမှာပေါ့အေးအတသိအော်ပြေးနေတော့တသိလေးသာဟမ်ကြရနော်တသိလေးသာဟမ်ดีล่ะโอเคผู้ชายประสันนี่ตั้งหูပြောล่ะตั้งหูพี่ไล่มาเนาะพี่ไล่มาไม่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 โอ้อาจารย์นี่แหละกิโลนี่กว่ากะกิโล1000รอบตัดเลยนี่เพิ่งเยอะเท่าไหร่แกฮะโอ้โหดีโลใช่ป่ะกิโล1000กว่าเมียนมาနိုင်ငံแปะตองกิโล1000ไม่ปี้ป่ะจนเราแลเมียนมาพี่แต่แบบพยายามตั๊ดตาหมดกูจนยกเข้ามาดีกาเลยตั๊ดเปียฮะกิโล1000มารอบกูมาล่ะအဲ့ဒါအတန်ကြီးအချောင်းထုတ်လဲနေတာ။အာမင်းရတာ။ကျွန်တော်ကတော့ပြလိုက်တယ်။ကျွန်တော်ကဒီဂျန်ကြီးဂျန်လေးနာ။ဂျန်ကြီး။ဟုတ်ကဲ့။ဂျန်ကြီးကိုဘယ်ရံမှတ်သွားတာလဲ။ဟမ်။ဂျန်ကြီးကဘယ်တော့အောင်လာလဲ။ဒီကနေပြန်။ဘယ်မှာလဲ။ကီလို1000ဆိုတာလေ။တော်တော်များလေ။ဟုတ်ကဲ့။ဒါဒီကြောက်ပြန်လာတာဘယ်လိုလဲ။ဟမ်။မင်းအဲ့ဒီအချက်တစ်ချက်တည်းနဲ့ငါ့မှာဈေးမရတော့ဘူး။ကွာမင်းရတယ်ကွာပြဿနာပဲ။လူစိုးစိုးပေါ်ပေါ်လေးတော့လုပ်ပါကွယ်။တသိန်း1000လည်းဖြစ်သွားတယ်။နော်6000လောက်ပဲ6000ပါမင်းနေတောင်းမှန်းတော့နော်တသိန်းလေးလုံးပြီတော့6000ပဲယူပါလားအလုံးနဲ့တသိန်းတသိန်းရာတသိန်းတသိန်းဟုတ်ပြီဟုတ်ပါကျွန်တော်မှာကလေဒါကတသိန်းပေါ့နော်ဟဲ့ဒါတသိန်းဒီရာကဒါ9000ဟုတ်တယ်ဟုတ်နှစ်သိန်းပြရမလားဟုတ်ပြီ3000ဒါ6000လောက်ပြန်ပြီဒီမှာကောင်းပါတယ်ဘူးလို့ခဏခါပြောရမယ်3000ပဲတသိန်းဝယ်ပဲရှိတော့တယ်9000ပြန်တယ်ပြီးနေတာငါတောင်းကပါတော့ပြီပါတယ်ရေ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 ကောင်းတယ်ကောင်းတယ်ကောင်းတယ်အမေမဆက်ဘူးကိုင်းတော့ကိုင်းနေပြီမဆက်ရဲ့နည်းနည်းရတော့မှာဟုတ်ကဲ့မဟုတ်ပါဘူးဟာကျွန်တော်တောင်းမှတော့ဟိုတသိန်းဝယ်ပဲလိုက်တော့လေခဲပါတော့ရှိတော့ဟုတ်ဖုန်းလေးကကြည့်ကြဟုတ်ဟာတဲ့အော်ရှင်ရောင်ကိုကိုကိုဟောင်းတယ်ကြောင်ရဟောင်းတယ်ကတောင်းခွဲတော့ရမယ်ထင်တာပဲတမုတ်လေးမှာ1000တမ်းတမ်းလိုက်ဟိုတသိန်းတောင်းတော့မထိတဲ့တသိန်းဝယ်လောက်ရှိတယ်ไอ้ဖုန်းတဲ့ဖုန်းနဲ့ရေကိုပူစားလိုက်ရအောင်အမမမလုပ်ခံရတာဟုတ်ယူလဲယူလိုက်ပါဗျာနောက်ထပ်တန်ငွေကတော့တန်ငွေပါလိမ့်လဲဟုတ်ကဲ့ဒီလေးဘာလဲဘာလဲရှူတယ်ဟမ်ဒီကနေ့ဟမ်ဘာလဲမလဲဒီရှိပါဘောကောကဝက်ဆိုက်ချုပ်ခိုင်းမယ်လေဒီဥစားအလုံး1000ဝန်းနဲ့တမုတ်ဖြစ်မှာဘောနေရတယ်ကဘာတစ်ခုတည်းနဲ့တော့တောင်းခွဲလောက်တာနဲ့ကွယ်အစ်တစ်စီကတော့ဟုတ်လိမ့်မယ်လေကွာဟုတ်ကဲ့ဒါအဟောင်းစီအဆုတ်စီအပြက်စီအပုတ်စီအတိုးစီနော်ချွတ်နော်တယ်တယ်တယ်နေနေတယ်မချွတ်လို့မရဘူးလားငါတို့ရဲ့တောင်းလို့ဆိုလူပါပါတယ်ဟုတ်လူချွတ်လို့မရဘူးလားချွတ်တောင်းနေတယ်ဗဒက်ကလေးနဲ့တိုက်ရောက်ရှိပါတယ်ကွယ်ဟမ်ချွတ်ကြာရင်ရေကိုဖုံးဆက်လိုက်တာမမမမမမဆက်ပါနဲ့မိုင်းဟုတ်ကဲ့ဒီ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 တောင်းနေတောင်းလာပြီဟုတ်ကဲ့ချောနာဟဲ့ဟဲ့มามาเล่นเนี่ยเนาะอ๋อชื่อมันนะเดี๋ยวไอ้นี่ยาดาเนาะไอ้น่ะกระป๋าเนี่ยจะตองเว้ยชื่อมันเนาะกระป๋าเนี่ยจะตองเว้ยจันเนี่ยฟังอีกเจ้าอ๋อชื่อมันจะกว่าได้ดอกพูดจะซีดอกไปก่อนมามาจี้เนี่ยเนาะมาอ๋อชื่อมันชื่อมันเมดาเข้าไปไข่ก่อนชื่อไลบีมามาจี้เนี่ยเนาะอม่าจนเราชุ่นนี่กูสิล่ะเดี๋ยวจี้เสร็จจริงๆล่ะโอจูเดี๋ยวโอจูมีปูรู้อ่ะเว้ยแกมาดิซอมโอเคนี่สุจิบาชูปะสุจิบาชูชูตาลิบาชูอ่ะมั้ยเอ๊ะอ่ะญาติน้องชูติเตียนนี่เปลี่ยนไปอ่ะเปลี่ยนแล้วยังล่ะเปลี่ยนเนาะมั้ยเนาะเอ๊ะมาหัวเลย不捡了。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 ဘာကိစ္စရှိရမှာလဲဖျက်ရတယ်ဒီမှာ
ကွက်ကလေးပဲလှုပ်တော့လေကွက်ကအေးလေဘာကွက်လဲဟာဟဲ့ဟိုမေကျောင်းမောင်ကွင်ကြီးမိတာလေကွာမင်းလည်းနေမှာပေါ်လာကြီးတစ်ခါတော့လှုပ်တော့လေကွာအဲ့ကွင်ကမင်းနဲ့မဆိုင်ဘူးလေဟင်ဒီမှာဆိုင်ကလေးကွင်ဟောဆိုင်ဆိုင်မလားဆိုင်လေဟာဘယ်လိုလဲဟာငါငါအိတ်ကားမကလေးကမင်းနဲ့မဆိုင်လို့လေပြောပါဦးဟာငါပြောမင်းအဲ့လိုတော့မပြောနဲ့လေကွာအဲ့ကျောင်းမောင်ကဒီခေါ်လာတာလေမင်းကလေခေါ်လာတော့ကျောင်းမောင်စီကမင်းပွဲကရပြီမဟုတ်ဘူးလားအေးရတယ်လေဒီပစ္စည်းမင်းနဲ့မဆိုင်တယ်အဲ့လေဟာမပြောမင်းအဲ့လိုတော့မပြောနဲ့လေကွာဒီကောင်းစီကပေါ်လာကြီးရတာရတာပေါ့ဒါပေမဲ့မင်းကလေဒီမဲ့အချီးကြီးရတာတော့ကွာနည်းနည်းတော့ပေးအောင်ပေါ့ကွာမင်းကလေနည်းနည်းပါအေးပေါ့ဆိုရအဲ့လိုပြောတာကွာတကယ်ကမင်းနဲ့ငါနဲ့ကြာမှာအဲ့လိုဒီပြောစရာမလိုပါဘူးငါတကယ်ကပေါ်လာကြီးပြလာအေးငါတော့ဟာထားရမလားရတယ်ပေးမယ်အမေမဲရည်ရလွယ်ရည်ရတော့လွယ်ကြတယ်မဲမဲမဲမာရဒီငါတော့ငါပါလို့ရမှာလေဖေးသာဖေးတော့လို့ရပါတယ်ဆိုဟာမလို့မဲအဲ့လိုတော့မလုံးနဲ့လေကွာငါဒီ9000လေးနဲ့ငါဘယ်လိုလုပ်ရမှာလဲကွာမဲရမ်းနေတော့ကွာနေလားနေတာပေါ့ထပ်ပြီးမှာပေါ့ကွာနေရနေငါပဲထပ်ပြီးမှာပေါ့ထပ်ပြီးလိုက်အဲ့လိုအဲ့လိုအော်တထဖေးဖေးဖေးတထဟာမဲတထစီဝါရီလေပြရကောအရာကလည်းမင်းနဲ့ငါနဲ့ပြောစမ်းမလို့ရွှဲကြောနေတာကွာဒီငွေလေး6000ကွာမင်းကလည်းတော့ဂွင်ကြီးမိတယ်တော့ဟုတ်ငွေလေး6000ပြောပြီးပြီဟုတ်ဒီဂွင်ကမင်းနဲ့မဆိုင်ဘူးငါအုံနှောင်းနဲ့ငါငါကြင်ရင်ဖိုင်ကောင်းလို့ရတဲ့ဂွင်မင်းရဲ့အားစရာကဘာမှမပါဘူးအဲ့လိုရတာချင်းနဲ့တော့မင်းဟုတ်ပါဟုတ်ပြီဟာနေ့အဲ့လိုတော့မပြောနဲ့လေကွာငါလည်းပါတာပဲလေကွာငါခေါ်လာလို့လည်းမင်းနဲ့ဒီဂွင်ကြီးဖြစ်သွားတာကိစ္စမျိုးစကားများတယ်ကွာမင်းအဲ့ဒါမလို့ရင်ပြန်ထားခဲ့နော်ဟာပြန်ထားခဲ့မလို့ရင်နော်ဘာလို့ပေးရမှာလဲဘာလို့ပေးရမှာလဲနေလို့အဲ့ဒါရှိသွားပြန်တော့တော့စားမြတ်တော့မင်းငါဘောင်နှင်းနေရတာသုံးကောင်းတာဟာအေးဒီမှာတာတိလို့ကွာလေမင်းမောင်းတာလည်းမကန်ဘူးနှင်းတာလည်းမကန်ဘူးကိုဟာကိုပြန်မယ်ခါနေလို့မကြည့်ရအဲ့ကောင်ရကြ तू อ่ะအလားစိတ်ဆိုးသွားလားဟိုဒီလိုလောက်ပိုင်တာရင်ကြရင်စိတ်ဆိုးပြေသွားအောင်ရက်ရက်2000လောက်လိုက်ပေးလိုက်ဟုတ်တယ်မပြတ်လိုက်ပေးရမယ်အဲ့ဒါမျိုးမပေးရဘူးကန့်တက်တယ်အကျင့်ပါတယ်နော်ဒီမှာမင်းမသိရလည်းမဟုတ်အိမ်တာတိဆိုတော့ကွာလေငါတို့အိမ်ကလွင် तू ပတ်ဆိုင်ရတာတခြားဘယ်နေရာမှမရှိဘူးဘယ်စောင့်ကြည့်လိုက်။ညာတော့ခိုင်နှစ်ရက်ပဲ။မျက်နှာလေးငယ်ပြီးပြန်လာလိမ့်မယ်။နော်စောင့်ကြည့်လိုက်။တာဒီ။ဟဲ့။ဘယ်မှာခိုးလာလဲ။အေး။ဟော။လူတွေချင်းပြောပြလေ။တခြားပြော။ဘယ်မှာမိမခိုးလာမလဲ။ကွာဒါယောက်ျားကြီးလေ။မင်းတခြားကြီးတက်မလို့။ဟုတ်တယ်နိ။ဟော။အိမ်ငါအိမ်ငါ။အိမ်ငါ။အိမ်ငါရှာလာ။အိမ်ငါ။အေး။အင်းငါမင်းအဲ့ဒီလိုက်ကြပါငေါလေးဘာမှပြောကြည့်ပါလားအေးလေဟမ်ဒါကလည်းပြရအဆုံဆုံးအင်္ဂါခေါ်လာတယ်ဆိုတော့လေမင်းကျေးဇူးတော်တရားမဖြစ်နဲ့ဘယ်ရောက်ပြီးသားတွေ့လာလဲရပါတော့ဒါလိုပဲမဲ့လမ်းမှာ try လာနေတယ်ဒီမဲ့တွေ့လို့အစင်းတဲ့နိုင်ငံခေါ်လာအေးအင်္ဂါတာကတော့အရင်ကြည့်ပါမင်းဟိုအဲ့ဇင်းတို့နေပါလေရောတိချာအဲ့ဒါပြောကြမလို့ပြောကြမလို့ဟိုတက်လာအောင်နှစ်သိအဲ့ဒါတော့ကျွန်တော်အကုန်လုံးအစီပြေတော့တနစ်စာတစ်ခါတည်းစာချုပ်ချုပ်လိုက်ပါนี่ซ่าแต่นี่ซ่าแต่นี่ซ่าเนี่ยเฉาจีนะเนี่ยเฉาจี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 เนี่ยเฉาใจเก๋จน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 ใจเ
ဆိုကွာတိတ်နေရဆိုတော့လေအမေတို့တိတ်နေဆိုမှလည်းသူအခုဒီကရှင်းကောင်းပြောထားတော့ကောင်းတာပေါ့ဗျာအဲစီကင်းရဲ့နံပါတ်17ပုံတော့အဲစီကင်းရဲ့နံပါတ်17တိတ်ခဏလေးစလာစီကင်းရဲ့နံပါတ်17စီကင်းရဲ့နံပါတ်17တိတ်တယ်လေည6ကနေမနက်6လုံးဝမီးမထွန်းပေဘူးပောက်တယ်တော့ချက်တယ်သိစမရှိဘူးဟိုကျွန်တော်ကမီးလင်းမနေတတ်ဘူးဘာလို့လဲဆိုတော့ဟိုကျွန်တော်နေခဲ့တဲ့ရက်ကွက်ကလည်းမီးမရှိဘူးပြောင်းနိုင်မီးလေးပဲထွန်းနေရတယ်ပြောင်းနိုင်ထွန်းနေတော့အရသာအဲအဲ့ဒါကိုကြိုက်တာ24နိုင်မီးမပြေလို့ပြဿနာမရှိကျောင်းရှင်ရတယ်ပေါ့ရရရတတိတိနေပါလားကွာဟုတ်ပြီမှာပေါ့ကွာလမ်းမှာလည်းကလေးပြောနေဟုတ်လားဟုတ်အဲ့ဒါလေးမကားသေးဘူးကြာနံပါတ်2ရှိသေးတယ်ဟောနံပါတ်2တိတယ်လေမနက်6နာရီရက်နေစပြီးတော့ channel ကလုံးဝဖွင့်မပြီးဟုတ်တယ်နော်ရတယ်ကိစ္စမရှိကျွန်တော်12နာရီထိုးတော့မလို့သေးဘူးအဲ့တော့တနားရောက်မှလို့ရအဲ့ဒါဖြစ်တယ်အဲ့လိုဖြစ်တယ်အဲ့ဒါပေမဲ့စီကန်ချက်လေးကနံပါတ်3ကြတော့လေတိရရေချိုးရင်3ွက်ပြီပုံမချိုးအောင်မလားရှာပါလေကိစ္စမရှိကျွန်တော်တပတ်နေမှတစ်ခါချိုးတာအော်မနေ့ကတော့မှကျွန်တော်တပတ်ပြည့်တဲ့အနေနဲ့ဆိုပြည့်တစ်ခါချိုးလာတယ်အဲ့တော့နေဦးမှတပတ်လာရှင်းတန်တာပဲနော်
ဒီကနေ့ကနံပါတ်၄ရှိသေးတယ်ဗျနံပါတ်၄ကိုလည်းကျွန်တော်သဘောပေါက်ပါတယ်ချန်လက်တစ်ခါဈေးလျှောက်တာနဲ့900ပြတ်မယ်ဆိုတာကျွန်တော်သိပါတယ်ဟောအဲ့ဒါကတော့ဒီလိုလုပ်လိုက်ပါလားဟိုကျွန်တော်တစ်ခါ900 900ပေးနေရတယ်အများအလုံးရှုပ်တယ်အဲ့တော့ကျွန်တော်တစ်နှစ်စာ900တစ်ခါလည်းကျွန်တော်အပြတ်ပေးထားလိုက်ဩတနေ့စားတော့ဘယ်တနေ့စားတနေ့စား900ပြက်ပေးထားလိုက်စီကတ်ကျနံပါတ်9တော့လေးသိလားသိတယ်အိမ်ထဲမှာရှိတဲ့ပြီးဘောကတွေစတီကုံတွေလုံးဝတုံးဆွဲတိုင်ရှိအဲ့ဒါသိတယ်သိတယ်ကျွန်တော်လည်းအကျင့်မရှိပါဘူးဘာလို့ဆိုတော့ကွာကျမ်းမြင့်ပေါ်မှာပဲအရင်နဲ့ခိုင်ပြီးတော့ဟိုနေနေကြဆိုတော့အဲ့အကြတာကိုကျွန်တော်တိုက်တာအော်ဟာအချောင်းလွတ်လာတယ်ဗျာဟုတ်ပါဘူးကျွန်တော်နေတက်တာလေးတွေကိုခုမှနေနေပြောပြတာကွာအားလုံးသိပြီးသားဖြစ်အကုန်လုံးပြောလာပြီးသားဟုတ်လားအေးသိပြီးသားဆိုတော့လည်းတက်တာတော့ကောင်းတာပေါ့ဟုတ်လားအေးว่าเลยอารมณ์อ่ะเลยตีไม่ได้เอ้ยคือป่าวจะมาแล้วไม่ตีนะเอ้ยจะไม่ไปก็ว่าเลยดีหาเลี้ยงอ่ะคือมันไม่ว่าตะบอมาทาว่ะเปลี่ยนอยู่เปลี่ยนอยู่ซะแล้วอยู่ป่ะแม่โหดําแม่ขณะนี้ป่ะโหดีสาจุ๊บเล่มมาเลยจนบักกะตะชันแล้วมาทูเกะจินกะลาตรงอ่ะสาลียีท่าตาเลยใช่ป่ะอะบาเล้ตรอเอ็งชินอ่ะโหไอ้ง้าก็ไม่จีนแล้วไอ้งัวนึ่งชะไล่ปีสุยิงตัวดีลูกตะทุบได้ไม่อ่ะน่ะซะเปลี่ยนอยู่อ่ะแม่สุดาเลี้ยงโหเลยบ้าสาลียีท่าได้แล้วแล้วแม่ก็สะทูเลยโอเคအခုလည်းမလုပ်ဘူး။မင်းကပတ်စံမြင်နေတဲ့တန်းထိုးတာ။ဒီစမတ်ကလေးပါလား။ဟုတ်ပါဘူး။ငါ့အစီအစဉ်ပြန်လာမယ်။ဟုတ်ပါဘူး။ဆက်ဆက်ပြီးထိုးဖို့ရမယ်။ဟုတ်တယ်ညီမပြန်ပေးချင်တယ်ဆိုရင်ပြေးပါဒီလိုတထုပ်ထဲတော့မရတော့ဘူးကွာ။ဇာတူပေါ့ဒီလိုနှစ်ထုပ်ဆိုရင်ဖြစ်ပါလေ။အဲ့ဒါကျမတို့ဘက်ကပေးရ။ဟုတ်ပါတယ်။ညီမဘက်ကစိုက်ပြီးတော့ကိုယူထပ်ပေးရမှာပါ။ရှာရမှာ။ထားလိုက်။ယူလိုက်။အပြေလေ။ကုတ်တန်းကိုတီးလိုက်။ရတယ်။နေပေါ့။အဲ့တခုတော့ရှိတယ်။ဒီစာချုပ်ထဲမှာပါတဲ့တိုင်းตําแหน่งอะไรใส่ชุดเฉิงกันละไม่สิกกันมาขะยะบักกะโกตะบ้วนเนี่ยกูไอ้บัวซิ้นซ้อมเลยส่วนเนาะมาเนี่ยจนเราสิมาส่งขันมาเนาะอืมตําแหน่งอยากจะส่งขันมาย่ามาเลยย่ามาเลยเนาะนอกแต่นัสรองทักขันไหลอูมั้ยนัสรองทักขันไหลอูมั้ยใจจะกว่าจะไม่ช่างเลยไอ้เนี่ยไล่ย่ามั้ยเนาะย่าย่าย่าจําลูกย่าจําลูกย่าจําลูกเอาแต่ดีเอี้ยกูนี่มาดิกูนี่มาผิดตัวเนาะยิ้มดีกว่ากูกูไปเปี่ยวได้ช่องตัวเลยโอเคย่าๆกูไล่กันอ้าไม่ๆๆๆๆๆไม่ๆကျွန်တော်အစ်ကြံနေရတာပါသူ့အိမ်ကြံနေလို့သွားလိုက်တယ်ခါကြီးအေးတရားရှိပါပြီကွာကတုံးကကြည့်နေရဆိုလေလာအဲ့ဒါကောင်ကမကြည့်လေလက်ချောင်းလေးမဟုတ်တော့ဘူးပုံမှန်ဟုတ်ရတာကွာဟောပုံမှန်မှာတကယ်ချင်းရဘလောက်စင်ကြည့်ထားလဲဒီတော်တော်လေးကောင်တော်မယ်လေမိမငါပြောတယ်မလားတာဒီဆိုတဲ့ကောင်ကလေပတ်စံရှာရသလိုဒီအိမ်တိမ်မဲကြီးတာနှုံးနဲ့ဒီမပြောင်းလာလိမ့်မယ်ဆိုတာဟမ်ရောက်ကြပြရဲ့မဲ့ဟောလာကြီးဒီမှာကွာပေးမယ်တပြိုလာရတယ်ကွာမလို့ကိုင်းနေပါအောင်ပဲအစီအပြေမပေးဟိုကောင်စီကတော့ယာမိသားညမပေးလည်းဘာမှမဖြစ်ဘူးအားလေလိုက်ပြီးဒီမှာလာဟဲ့အေးအေးအေးဘာဖြစ်နေနောက်တော့ရှာခဲ့ဦးနော်အေးအေးအေးအစီအပြေရောနော်ကဲတော့တော့အေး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 ဟဲ့တို့တော့မသွားပြီအာတတတတတတတရှာစမ်းလို့အိမ်မော်ရီလာပြီလားငါလည်းတခြားလည်းပြီးတယ်တော့မကြတာဘယ်တော့မကြတာငါတိတ်ခါကြနော်လူလိုက်စမ်းပါငါရှိလို့လိုက်စမ်းပါလူကူစမ်းပါပြောဘာမှတော့မကြတဲ့ကောင်လေမြောက်ပါဗျာမြောက်ပါဒီရက်ကွက်မှာဘာကောင်လေလေတန်နေနဲ့ငါ့ကိုလာမကြောနဲ့ပေါ့တယ်နော်မင်းတို့ဘာသုံးကြငါခိုင်းလိုက်ရင်တကူမှအဆင်မပြေဘူးဟာလေဒီလုပ်ငါလုပ်အောင်ဒီလုပ်တယ်ငါအပုံလုံးလုပ်အောင်ဟမ်တဘောမပေါက်လိုက်တာကွာဟမ်ဘသူ့ကြောင့်နေရလဲဘသူ့ကိုကယူဆိုင်နေတာလဲဟမ်ယူလာဘာကောင်လဲအဲ့ကောင်အရှိကိုခေါ်လာခဲ့မင်းတို့ပြောတာမင်းသားအင်းတယောက်လုံးကိုပြောနေတာတိုက်တဲ့ကောင်ဝင်လာခဲ့ဘယ်ကောင်မှသယူမဆိုင်တာနာပဲပေါ့တယ်နော်ပြောပါဘူးပေါ့ပြောမှာဘယ်လိုနဲ့ညာပြညာလားမသိဘူးအဲ့လိုမရအောင်စုံညာမရအောင်စိုင်းညာပြောပြပါအဲ့လိုရောက်နေလားမသိဘူးတော့ကြည့်တယ်မင်းတို့ကြည့်ကြည့်မင်းတို့ကြည့်မင်းမလိုက်နဲ့နော်ကိုကဘယ်လိုလဲအဲ့လိုလဲမသိဘူးကြာမမြင်တဲ့နိုင်မျိုးကိုမတရားပဲတောင်းကြတာတရားမှာတော့မရတဲ့ကောင်လားဘာဖြစ်လဲအိုကြီးရဲ့ဟမ်ငါတို့ဖဲနေအောင်ငါဆုံးမနေရလေဟာမင်းအေးအေးတော့လေဟာအေးအေးတော့လို့ပြောလို့ဟာမင်းအေးတော့တယ်လေအေးဟာမဟုတ်ဘူးလေငါအိမ်မှာအဲ့လိုအေးတော့လို့မရဘူးလေကွာအဲ့လိုလက်မခံနိုင်ဘူးကွာရောင်းမင်းဟာ
မင်းအဲ့ဒီအိမ်မှာအရမ်းမတော့ပါဘူးဆိုတော့စီးကံစာချုပ်တွေမပါတာလားပန်းရင်ခုငါဆင်းတော့လိုက်အိမ်မှာတော့မပါဘူးပြီကွာတဲ့မှာကမင်းလူလုံးနားလေရမှာဘောကမင်းကလေလူလုံးပါပဲဟဲ့လူမလို့ဒီမှာခွန်းတောင်းနေရဘောငါခွေးဆိုရင်ရှမ်းနဲ့ရက်နေပါဘောမင်းမမရိုင်းနဲ့နော်ကတိကလည်းမပြောနဲ့နော်ဘာလို့လဲလို့မင်းအရက်တော့ငါမကြိုက်ဘူးငါ့အိမ်မှာလက်မခံနိုင်ဘူးကွာလက်မခံနိုင်ဘူးဆိုရက်လေမင်းလက်မခံနိုင်လို့ငါဆင်းသွားဆင်းမယ်ငါစားပြီငါစားပြီငါအခုချက်ချင်းဆင်းသွားတက်ပြတ်ဘူးဘူးဒီလိုကဟိုလက်မခံနိုင်ဘူးဆိုတာလေအိုကြီးရေလောက်တော့ဘယ်လောက်ပါလဲလက်မခံနိုင်ဆိုတာပါဘေးကြီးလည်းကြားလို့မကောင်းဘူးတို့လင်ရလဲအပေါ်မှာအိတ်လို့မရဟမ်နော်ငါအိတ်လို့မရတော့ရနော်ငါတပည့်နှစ်ယောက်ဆုံးမပြီးသွားရင်ပြီးပြီအေးပြီနော်အော်ရမောင်းနေတော့မအောင်ဘူးလို့ပြောနေကွာမင်းတကယ်ဆိုတာငါလူငွေရေးရမလို့မအောင်ဘူးလို့ပြောတာနော်စီးကန်းထဲမှာတွက်ကြည့်မယ်ဆိုတာပါလားမပါဘူးငါကြည့်ရတယ်ငါလိုချင်တယ်ငါကလည်းလိုချင်တယ်စိတ်လိုမကောင်းနဲ့နော်မအောင်မအောင်နော်ဒီကောင်နေအသုံးမကျတာကိုငါမခံနိုင်တာငါတပည့်နှစ်ကမင်းမတွေ့ဘူးလားမင်းမုန်းလေရလားမဟုတ်တွေ့အဲ့တွေ့ပြီးရောလေသိပါတယ်နော်မဟုတ်နော်မင်းတို့ကြောင့်မလို့ဘာမဟုတ်တဲ့ကောင်လာပြောတာဟုတ်ပါဘူးတည်တယ်ငါတပည့်နှစ်ယောက်ကိုသုံးမပြီးငါတော်ပြီကျော်လက်တီကလူလိုနားမယ်လားကောင်းနေနော်အချိန်နေကောင်းလားပါလေအချိန်မူရာအရက်တောင်းနေလားဟင်အရက်တောင်းနေအေးမောင်းထုတ်လိုက်တော့အခုချင်းချင်းမောင်းထုတ်လိုက်တော့နစပြန်နေနေလားဟင်ငါပြောပြီသူနစရောင်းမယ်တဲ့နစရောင်းပါအေးငါတို့စီးကင်းကြတယ်မှာလေအရက်မတောက်ဘူးဆိုတော့မပါဘူးတဲ့အဲ့ဒါမေ့ရောတာရှင်ကဘာလို့မထိုက်တာလဲအတော့မကြောက်ဘူးဒီပုံကမတောက်တယ်ဘူးထင်တာကိုဟောနေရမယ်ကဲမတိုက်နော်တို့တော့ပြောလေအေးရပဲဒါခါတော့ဘောရအခုတို့များလိုက်တာမသိလားမေးရရဲ့ဟိုတချင်းစုံလိုက်တာလားဘာပြန်လဲအပြေဆူမသိလားမေးရရဲ့ဟိုခဏလေးတွေ့ချစ်ခဲ့လားငါလူလူအညာတရားကိုအပြောသဘောနဲ့ပြောခဲ့လားလားကျေးဇူးတော်ပါနေစမ်းပါကိုမိုးနေတာနော်အမီးရကြီးကကိုတခွက်တော့ရင်းနေလှလှပါဒါဘုရားငါမရအောင်ဒီမှာကြောက်စီစီရသူ့ကဲမတိလုံးမေးပြရစေအောင်ကနာလေးတွေ့ချစ်ခဲ့ရလားငါလိုလူအညာတရားကိုအပြောသဘောနဲ့တွေ့ရင်တလားဟာဘာလို့လဲမင်းတို့ကမင်းကဘာပြောလဲမင်းတပည့်လေးကိုမင်းထမဆုံးမနေတော့သူငါမဆုံးမဘူးမဟုတ်ဘူးလေအခုတချင်းစုံနေဘာဖြစ်လို့မင်းအဲ့တော့အတန်ပြာကြီးနဲ့ပေါ်နေမှာတော့ဘေးကြီးလည်းဘယ်လိုအိပ်ရမလဲငါတို့လင်မင်းကဘယ်လိုအိပ်ရမလဲကွာမင်းကလေဟာအလို့ပညာကိုမင်းမခံစားတတ်ဘူးလားမင်းတို့ပညာတချင်းနဲ့ကမတူပါဘူးကွာကားကြီးလိုအောင်နေလိုပဲပြမဆုံးပါနဲ့ကွာမဆုံးပါနဲ့နော်ကြာမဟုတ်မဆုံးပါနဲ့ဆိုတဲ့စကားကိုမင်းမပြောနဲ့ဟုတ်တယ်နော်မင်းရဲ့ဒီစီကံနဲ့မှာတချင်းမဆုံးပါဘူးဆိုတော့ပတ်တလာခဲ့ပြောပတ်တလာစီကန်းနဲ့မှာတော့မပါဘူးလေကွာဒါပေမဲ့မင်းအဲ့တော့ဒီမူယူအော်ဟဲ့နေတော့ငါအိမ်မှာလက်မခံနိုင်ဘူးရောဟာလက်မခံနိုင်ရတယ်ငါအခုစိတ်မလိုက်မောင်းနှဆာအန်လိုက်နှဆာအန်လိုက်ဟုတ်ကဲ့နှဆာတော့လေမအန်တော့ဘူးကိုမင်းကလည်းဟိုမင်းမစိုးရလို့မရဘူးလားဟာမင်းတို့ပညာမခံစားတတ်ဘူးလားမင်းအသက်မကောင်းဘူးမတားဆော်ကားဝါတားဆော်ကားဝါပညာဖြည့်မရဘူးလေးလုံးလူတတ်ဘူးဟာနဲ့စွတ်ပေါ်ကမင်းသိကြလားကြီးစွာနေတယ်ငါပြောတာကိုသိသိကြလားဘယ်ဆိုင်နေမှာဝင်နေတာနဲ့စွတ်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 ပေါ်တော့မသိကြလားဟာယခုလုံးငါငါအိမ်မှာတော့အဲ့လိုမလုပ်ဘူးလုံးနဲ့နော်မလုံးနဲ့ဘယ်နေရနေတာဝါယကဲသုံးလုံးနေလို့တက်ဖို့မသိလားအဲ့ဒါစမင်းဘယ်သူလို့ထင်လဲကြောက်ဘူးမေးဘေးကြီးကြောက်မှာဘယ်လိုလဲဘယ်လိုဆိုင်နေမှာမလို့ဘယ်လိုဆိုင်နေမှာမလို့ထိုင်ငါတို့အဲ့လိုမြန်မအိတ်တော့ဆန်ငယ်စင်းတော့နေပေါ့ကူနုံနုံစင်းပြီးမွေးကုန်ရဲ့မှာထည့်ပြီးတော့ရေတန်းမျောပလိုက်အဲ့မသိလားဘယ်ကောင်လဲအဲ့ဒါသိလားဒီကိုမတိရရပါကွာမတိရရပါနော်ဝမ်းလာပါရဲ့ဆိုပါတိုက်တိုင်းတက်ပါစိတ်ပါရင်လည်းအော်ငါတို့ငါတို့စီမီတို့အိတ်လိုက်မယ်ရတယ်တိရနော်တိရတယ်သုံးလုံးညာယူတတ်မှုဒီခဏကူနဲ့ခမေးတိပါလေဒီပဒနဲ့ပါဒီတိတိတိပါဘာမှငါတို့ငါတို့ဆက်ဆက်ဘာလို့ဝါငါပြေဖို့တင်မှာဒါတည်းကဟုတ်တလားမဟုတ်တလားဆိုတော့ငါစားဖတ်ထားတာကိုဒီကောင်မေးတာဒီကောင်ဘာဖြစ်သွားဟာဒီကောင်ကောင်းကြီးပဲအဲ့ဒါကောင်ကောင်းကြောင်ကြောင်ပြည့်နေမတိလို့မေးပြရသေး哦ခဏလေးတွေ့ချစ်ခဲ့တာတာငါတို့လူအညာတကားကိုဟဲ့အချင်းနေကောင်းလားတိတ်ချပြောခဲ့ရတူပြောပြောခဲ့ရတာဒီကောင်တချင်းဆိုတဲ့ကိစ္စလေစာချုပ်မပါဘူးတဲ့ရှင်ကအတော့မကြပါနဲ့ရှင်တိတ်ချဘာလို့ထည့်မိရလဲစာချုပ်ထည့်နေလဲအဲ့လိုပုံကြီးရယ်ဆိုလို့တော့မထင်ဘူးလေဟာအတန်မကောင်းဘူးနဲ့ကွာငါဒီကောင်ကနည်းနည်းဖျက်ကြည့်တာ那我变皮了。
သမှုတွေရောတော်လုံးမြန်လေးလုံးမြန်တွေရောဒီလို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 လက်ပါတယ်ကဒီကဘာကောင်လည်းမသိဘူးဘယ်လိုလဲဘယ်လိုနှစ်ဆတဲ့ပြုံနေမှာဒါနဲ့ထူမှာလဲအော်ပါစီနော်တုံးကြက်တော့မောအိတ်တော့လေနော်ပေါ်တက်တော့နားပိတ်အိတ်ငါတက်လာသေးဦးလားတော်တော်ကြာပဲဒါလေးရာလေးဆိုရဲကောလိုပြီဆိုရင်ရောက်မလာဘူးမလိုရင်ခဏခဏလာတယ်ဘာကုန်လဲမသိရှားတာကဲကဲကိုမေးမင်းကတို့ချင်တယ်ကဲပြောပါလေမင်းလည်းလေလိုပြီဆိုရင်ရောက်မလာတော့ဘူးဟောငါမင်းစီကနေပြီးအခုမီးလေးတော့ဆက်ရှိလို့ပဲကွာမင်းကလေးစားနဲ့မာလိုက်တာပြေးလေပြောပါချင်းချင်းမဲဟာကိုတာတီဟိုကိုတာတီတင်ပေးတဲ့အိမ်ကားလေဒီတော့လေအခုကျမတို့ပညာရေးပြနေပြီလောက်ပါအောင်ဟောသာစားရည်သိနေရတယ်တေးပြီတို့ရမှာတို့စားတယ်မလားငါတို့ဒုက္ခပေးတယ်ပြဿနာရှာနေတာဟုတ်လားဘယ်ရောမင်းကောင်အရက်ညောက်တော်တော်တောက်ဟုတ်တယ်တော်တော်မူးလို့နေအောင်တောက်တာဟုတ်တယ်ပြီးတော့လေအချင်းကြီးအကျိဖွင့်ပြီးကရကွာငါတို့ပေါ်နေဘလို့မအိတ်လို့မရဘူးအဲ့ဒါငါတို့စဉ်းပြောတဲ့ဟာကိုလေချုပ်ထားတဲ့စာချုပ်ထဲမှာအဲ့အရက်မတော်ရဘူးအချင်းမဖွင့်ရဘူးမကဘူးဆိုတာမပါဘူးရဲ့ကဲငါပါလို့ပြောကိုတာတည်းရဲ့အရင်အိမ်ငှားလေးလိုမျိုးလေဟိုးအဝေးကြီးကိုလွင့်သွားအောင်အဲ့လိုမျိုးလေအကြံဉာဏ်ပေးပါအောင်နော်ချောင်းဆိုးနေပါတော့ချောင်းဆိုးအောင်ပြေပြေဟန်နေပါဖြစ်နေအေးအခုတော့တာတီးလုပ်ပြီမလားလုပ်ပြီတိနေတယ်နော်တာတီးပါမှာပွဲစီမှာတိနေတယ်ပါတယ်ပြောပါတော့အညာပြောပါတယ်မလုံးနဲ့တခါလဲပြောထားအောင်မယ်အေးဒီတခါဆိုရင်တော့ငွေလေးကြီးလေးနဲ့ပေါ့လေ3သိန်းလောက်တော့ရမှာဖြစ်မယ်ဒီပေါ့3သိန်းဆိုတော့လေ3သိန်းပေးရမှာပေါ့မင်း3သိန်းနဲ့တန်တဲ့အကြံဉာဏ်တော့ပေးနော်ဟာတာတီးလေတာတီးပြောပေးမယ်မင်း3သိန်းเออครับต้องเต็งตองยามาสรุปอาจารย์ก้าวญาณก้าวแม่ดีก้าวไอ้บัวลื่นตั้วได้จินน่ะมะล่ะโอเคดีเลยกว่างะพี่ว่าแหละดิมาดีก้าวนี่กาแฟมิดแท้โหเลยไอ้ซี้เล็ดแท้พี่ผ่อพี่แล้วต่ายไล่เออดีก้าวตับไปซะไอ้บัวเลยแม่ไอ้บัวตานี่ป่วยพอแชมเปี้ยนถอดออกไล่คนแชมเปี้ยนยกตั้วพี่ลื่นตั้วพี่ล่ะเอ๊ะมิ้นเลยอ่ะโนล่ะรอไอ้นี่ตู้เปลี่ยนวนละมาบ่อยู่เนี่ยอําอยู่ต้องเต็งน่ะซินซานี่ล่ะฮะไอ้ลูกสุไม่ก็อสินเจได้ล่ะฮะถ้าดูๆๆเนเนลี่โดยินยามเลยกว่ายินเนี่ยกว่าไอ้กองน่ะถอดตัวไปยินเลยเอ้ยโหยินมั้ยสินยาเลยยินยามเลยซื้อจอกซื้อจอกเนเนบาชาไล่กว่าเว้ยพี่ตัวรู้สิดิกองไอ้แต่กระเทงออกมาล่ะลิปิดหน่อยละดิขึ้นมาละดิอู้เนี่ยเนี่ยโพลิซีหลุผิดเนี่ยละเอ้เมไอ้หลุปิดพี่ตัวไปตัวง่าเปียวง่าบาลีเยอะตัวขอเล็ดโดง่าวินแฟดิกองออกกระเทงออกมาซี้ดิด้วยซิซิมิแฟมาดิเนี่ยเยอะหนอขอไปมั้ยล่ะเอ้ยมาหยอกง่าเปียวมีดาง่ายมาเอ้ยพี่เนี่ยงายินเว้ยมาบอกกับแม่อ่ะดิซินซาเจอมากว่าเนี่ยมาทําได้จ้ะป่ะเนี่ยอะไรมันกองอะไรมันกองฮะยะพี่ดีกองอ่ะรู้ได้มั้ยล่ะงาตะคอกมันไม่ถูกอ่ะดีกองดีเว้ยยิ้มมาแล้วเป็ดแล้วป่ะแม่อ่ะโอ้ไม่ถูกว่ะกองเช็คกินจ๋าเลยโซแม่มันมูตอกเลยตอกเลยเอ้ยอะไรบอกดากว่าอะแยอะแยอะเมียอ่ะกว่าหลุงเหงพี่เอ้ยกองอะแยตอกได้ซื้อดีกองตอกได้อะแยแท้มาแม่อ่ะแหละไอ้ไส้ขัดไล่ปี้พี่เลยกว่าดีกองอะแยตอกช่อเอ้ยกูงาท่องจ๋ามั้ยป่ะกูนี่เปล่าซะอย่างฮะမင်းပြောအားလုံးဒီကောင်လေးငါလွှင့်မဲ့ပေါက်တွေလွှင့်မင်းဟုတ်ကဲ့ဒုက္ခပါကွာမင်းလွှင့်မဲ့ပေါက်တွေမင်းဟုတ်ပြီပါဒီတခါဆိုရင်တော့အေးမင်းတို့ကုသရမယ်လို့ပြောမှာကွာဘာမင်းတို့လီမဲ့မှာကလေးမရှိဘူးကလေးမရှိဘူးလေအဲအဲ့ဒါပြီးအဲ့ဒါပြီးဟဲ့ရောင်ငါအဲ့ကောင်တော့မဝေးစားနိုင်ဘူးနော်ဩဒုက္ခပါဘယ်လိုလုပ်ဝေးစားရမှာလဲမဝေးစားရပါဘူးဟုတ်တယ်အေးမင်းတို့လီမယားနေရောက်ကွာအလူတကအလူမှလုပ်ပြီးမင်းဒီကောင်သာသနာပေါင်သူတွေကိုရင်စီးပြလိုက်ပြီးဒီရေရုပ်ကိုရင်စီးရမယ်နော်စီလိုရရပဲထားပါဦးအဲ့ကိုတော့တခြားမကြောက်ဘူးနဲ့ဒီမှာသတင်းလုံးမယ်ဆိုရင်ငါးဘယ်နဲ့လုပ်အောင်ပြီးတော့တို့ကြဖုံးပေးမယ်လုပ်နေတိုင်းပဲဆက်စမကွာမင်းရေပြတ်ဖက်ပြိုင်လာပြောနေအဲ့လည်းမကောင်းသေးဘူးတို့တို့မင်းကပြောနေတော့ငါ့ငါပဲစဉ်းစားတော့မင်းရမရဘူးငါဦးထောင်းနေမှရဟဲ့ကြာပြီဟာကြာပြီအဲ့တော့မင်းစဉ်းစားပြစီရမလို့တော့မင်းသုံးသိန်းနဲ့ပေးကြမလို့တော့ဟာမင်းကြင်ကြရပြတ်မို့မူးလို့ကွာမင်းအဲ့လိုတော့မလို့ကွာငါမင်းအသုံးစပြည့်နေလို့ကွာဆိုမင်းကမင်းကိုလို့လည်းလာသေးတယ်ကွာအဲ့အဲ့ဆိုသုံးသိန်းတော့မရဘူးမင်းတသိန်းပေးရမယ်ငါခိုင်းတာလုပ်အောင်မယ်လုပ်မလားပြောသိန်းခွဲဆက်လက်ပြည့်လုပ်မကွာကဲသိရတယ်မနေဘူးကဲလုပ်မယ်ငါကြံပြည့်ကွာဘာလို့မလဲကွာနည်းနည်းတော့မင်းသိပြီလို့တဲ့ဟာဟောမင်းအဲ့လိုရပြည့်ရကြံနေရတာပဲကွာတကယ်လောက်ကြစင်ပြပါမလားမိမရင်းနေတော့လည်းတော့ကြောက်တယ်မိမငါနေရောက်ကြနော်ငါမိမကငါဒီလိုကိစ္စမျိုးခံရတယ်ဒီမှာငါမိကတည်းကရင်းနေတော့ဒီလေပူကြောက်နော်ဘလုံးမမတက်တော့တဲ့အဆုံးမလို့ငါခံရတာပါဟာစိတ်ကြမ်းမှာနေရာလေး
စိတ်ချတာတော့ချတာပေါ့နော်ဒါပေမဲ့ယောက်ျားလေးအဲ့နေရာမှာအချိန်မီရောက်လာတိုင်းမှာတော်တော်မှာတော်တော်မှာနေရာအဲ့ဒီကြုံပြီးတော့စဉ်းစားနေသေးတယ်ဒီမှာခံစိတ်ချငါတရားဆုံးကြည့်နေပါငါတရားကြည့်နေပါအဲ့ကောင်နည်းနည်းလေးဒီကောင်ကပါလေဆိုနေငါကွက်ဆိုဝင်လာမှာဒီဘာဟုတ်လဲအဲ့ဆိုရင်ဘာလုပ်ရမှာလဲခင်ဗျာစာအစုပ်ပြောပြီးတော့မှငါ့ကိုပြန်မေးရတာပြန်ရှင်းပြပါနားမလည်လို့အဲ့ဒီကောင်နားကိုတွားပြီးတော့ငါနေပါအစ်စ်ဒီလိုလေဒီကောင်ကနည်းနည်းလေးပါလာပြီးဆိုနေငါချက်ချင်းဝင်လာမယ်ဒီကောင်မရက်ခုံးဆိုရင်ဆွဆွဲမယ်မင်းကငါရဲတိုင်ရမလားမတိုင်ရမလားမေးမယ်ဒီကောင်ရဲမတိုင်သေးချင်းအိမ်မွှားစီတူတခါတည်းအချက်ကနေပြီးတော့ဒီဘဝနေရာလေပြောရတဲ့အတိုင်းဖြစ်ပါစို့ဆောက်ပါအချက်ကြီးတော့ရောက်လာတော့ကြောက်လို့စိတ်ချပါစိတ်ချပါငါကြည့်နေမှာပါပြောတာပြောရတယ်အဲ့ဒါကလည်းအာ။ဟုတ်တော့။ကြည့်အောင်ထဲလား။ဟုတ်ဘီလိုစကားတွေပြောနေတာလဲမသိ။ဒီလိုကိုပြောလာတယ်ကွာ။တောက်ထဲပြောလာတာသုံးလဲတည့်ရတာနဲ့။အော်မဟုတ်ပါဘူးကွာ။သုံးပြောတာလေအပြင်းနေပါရင်မတော်အောင်လားလို့ဗျာ။ကွာဆက်ရှိလဲမတော်တော့။အာတော့မတော်တော့။ကောင်းပြီ။နှာစင်းရလိုက်။ဘာလို့လဲမသိ။နှာတန်ပေါက်ဘူး။ဟုတ်အကူလေးကဖြစ်သွားအော်တနေ့သုံးပါလာလို့ရတယ်မသိကွာမင်းကိုလာကြည့်ရပါလေအမပါလာကြည့်ရလဲဆောက်ခွဲခောက်ခွဲလို့ပါအော်ခောက်ဆက်ခောက်ဆက်ဟိုလေကျွေးချင်တာလေအရင်အလောကြည့်တော့အားကြမှာပြလိုက်တာဟုတ်လားခောက်ခောက်ကြည့်ရအဲ့ဘာလို့တော့ပြုတ်တာလေခောက်ဆက်ပြုတ်ကြည့်မစားခြင်းခောက်ဆက်ဖုတ်စားခြင်းဟမ်ခောက်ဆက်ဖုတ်哦ကမမကြဘူးလားလေအခုကျတော့ပြုတ်မစားတော့လေခေါက်ဆွဲထုတ်ကိုဖောက်ပြီးတော့ပြီးမှညက်ပြီးတော့တခါတည်းမီးလေးဖုတ်ပြီးတော့စားလိုက်တာအဲ့ဒါကြောင့်မကိုပြီးတော့ရေတောက်လိုက်တာအဲ့ဒါကြောင့်ခေါက်ဆွဲဖုတ်လို့ပြောဩဒါမဲ့လေဟိုအဲ့လိုမျိုးခေါက်ဆွဲဖုတ်ဆိုတော့တခါမှမကြဘူးလေခေါက်ဆွဲပြုတ်လေးပဲစားလိုက်တော့နော်စားမယ်နော်ဟိုထိလေမလာသေးဘူးဘာနာသေးရလဲအော်ဟိုကလေကိုဖြိုးပေါ့မနေ့ကလေးကလေအင်းကထွက်သွားအခုထိပြန်မလာသေးဘူးအဲ့ဒါကိုပြောနေရအော်ဒါဆိုရင်ตัวดีมาตอกแท้บ่อืมตะอยากแท้โอ้ตาเนี่ยบ่รู้ล่ะจุยอ่ะอ๋อโหกวางเนี่ยไอ้น้ามาล่ะตนตัวไอ้ชินเลยไอ้ดอกไอ้เดี๋ยวไอ้วิจิยามั้ยลิอ่าจังล่ะจุยอ๋อเกล่ะเกปะสามเนาะอืมหาเราดิหาเราดิบ่รู้โหซาซาเราลิပါတယ်ပါတယ်လေပါတယ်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 ပ
ပြောမယ်ခဏလေးတော့စမပါတော့ပြဒီအတန်လေးကိုတစ်ချက်လောက်တော့နားထောင်ကြည့်လိုက်ပါပြ
ရေးတယ်မှာကွာအဲ့ဒါတွေကနားမလောင်နိုင်ဘူးသူပြန်လာကြတယ်ရဲ့အဲ့ဒါလေးကိုအေးစစ်စစ်လေးပြင်ရှင်းသွားမှာနားထောင်ကြည့်လိုက်ပါどうもが見えないパラディゾネなことになるね。要は見えてるってね。要は絶対やんないからね。じゃあ全部に絵なくて絶対ない。違うよ。で、この世界で言うと。君がやらなきゃね。じゃあ、じゃあ、なぜなら。旅に来い。出てください。ตะมีนูပြောနေတဲ့ဇာတ်ကြီးမှတ်လားပြတ်တယ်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 ကျွန်တော်တို့အဲ့ဒါအပြောပါ အပြော လေးတန်းမဟုတ်ဘူးစွမ်းနာ မင်းငါ့ရဲ့တောင်းနေတဲ့ငွေတွေအပြောမဟုတ်အဲ့တော့မင်းဘယ်လိုလုပ်ချင်တယ်ပြောစကမ်းကြမ်းမှာရှင်းပါကွာမှန်ပါဘူးကိုကြီးလေအခုနောက်တော့ကျွန်တော်ကိုကြီးကိုနှိမ့်လို့ရတယ်ပြောသေးတာလေကိုကြီးလေနှိမ့်နှိမ့်အဲ့လိုပြရမယ်ရှာတယ်ပြရမယ်အဲ့တော့ဒီအိမ်ငါးတွေရှိရမင်းတို့ယူထားတဲ့ငွေတွေကိုအကုန်လုံးငါ့ကိုပေးလိုက်မယ်ဆိုရင် ပေးရမယ်မပေးဘူးเนาะညလည်းမပေးရင်ဘာမှမလုပ်ရတဲ့နော်ဟောလေဒီလိုပါပြဿနာကြီးကမရှိတော့ဘူးပြပြတာကျွန်တော်ဟိုသုံးနေသုံးနေစိုးစိုးလာမရှိလဲကိစ္စမရှိဘူးမဟုတ်ခါပေါ့တိတ်တိတ်တိတ်နေရပြပါလေကိုကြီးကျွန်တော်ရှိတော့ပေးလိုက်မယ်ဗျာနော်ရှိတော့ယူဟောလိုက်ပြဿနာတော့မလုပ်ပါနဲ့ကိုကြီးနော်ချိန်နဲ့တယ်နော်ကြီးတော့မကြီးနဲ့ဘူးပေါ့ဗျာချိန်နဲ့ကြောက်တာဟုတ်ကြောက်တာဟုတ်ကြ
ไม่งานนี้อยู่มานานแน่เนาะไม่งานตัดไม่ได้ไม่งานไม่ยอมเศร้าเลยจ้ะไม่ได้เงินจะได้ดีงานกว่าไม่จ้างไม่จ้างกูพี่จ้าจ้ะงานไม่เอามาลุ้นเลยกว่าบาลุ้นมาเลยไอ้หมอเมฆขอในนั้นเมฆไปเอเล่เลยฮะเอ้ยเฮ้ยงานไปเลยไอ้กองงานลูกตัวพี่ไอ้กองงานลูกตัวพี่กว่าบาลุ้นบาลุ้นบาลุ้นไม่ได้แล้วล่ะโอ้ใช่ปะงานเชียร์ไอ้กองงานดีไอ้กองงานดีดู ไม่ต้องมีอ่ะต้องมีแต่พี่อาไม่ใช่หรอกกูไม่พี่อ่ะไอ้ของพี่อาเชื่อหัวมาเลยพี่อาดูเยอะหัวมาเลยแล้วว่าโมบุไอ้ของอ่ะเชื่อโมบุพี่อ่ะพี่อาดูเยอะหัวมาเลยอ่ะมาบ้าเสียมาไม่ใช่ดูใส่กาดมาหรอกเสียไม่ใช่เลยกองว่าไอ้พี่ว่าไอ้เงี้ยนี่เต็มอะไรกองซ่ามันไม่ต้องมันพี่ดูงาโคตรท้าเลยกองไอ้เราไม่ใช่ดูงาโคตรท้าละพี่อ่ะไอ้กองพี่อ่ะง่ายหนังอะไรเลยมาได้มาบุญขนาดกองบอกว่าเอ้ยเนาะเอาเลยเต
ဒီအဲ့တော့ငါမကြည့်နဲ့လို့မင်းတို့လင်မယားနေကိုပြန်ပြီးကလေးသားချိတာဟမ်ငါတို့ခလေးကိုရှင်းနေတော့ကြပါအောင်ကွာဒီကလေးသားချိတဲ့အနေနဲ့အဲ့ဒီကောင်မင်းတို့အိမ်ကိုတင်းထားတာကွာမရောက်ရအောင်ငါပို့ထားတာကွာမင်းတို့လင်မယားနေကိုစိတ်ဆင်းရဲပြီးရောမင်းတို့ဗာစီကန်တွေပဲထုတ်ထုတ်မင်းတို့ဘာတွေပဲပတ်ပတ်ဒီကောင်ပီကက်ပြီးငိတ်ကန်ခိုင်းလာတာကွာဒါကြောင့်အဲ့ဒီမှာသားအကုန်လုံးကြိုသိနေတာဟုတ်ဟမ်စီကန်ဆိုလည်းကြိုသိတယ်ငါပြောထားတာလေငါတို့လင်မယားနေကိုတိုက်မိနေတော့ဒီကောင်ဖုန်းနဲ့အတန်ခိုးဖားလိုက်သေးတယ်ဟုတ်ကဲ့ငါတို့ရေအောင်လို့တောင်းမနေရလားငါမိမငါမိမတော့ငါထိုးကြည့်နေတာဟမ်ကံကောင်းလို့ပြတော်မရရကောင်ပါရောအစင်မရှိဘူးအဲ့အခုရှိရတယ်ကောင်ပါသွားပြီဒီတော့စာချုပ်တဲ့နေရာပတ်ဆိုင်လေအဲ့ဒီပတ်ဆိုင်ကောင်ဟုတ်လားဟုတ်ကဲ့
ไอ้พี่ก็เลยมาว่าเลยป้ากูมาดีกว่าป้าไม่ด่าแล้วป้าไม่รู้ป้าไม่รู้ยิ่งกูมาดีกว่าเฮ้ยพี่ก็ไม่ได้มองงามมาสั่นดีกว่าโอ้โอ้พี่ก็ไม่ใส่ใจหรอกไอ้ปุ๊บสั่นกันนี่สาบมาแล้วไม่เนี่ยอะไรงูเลยโอ้โหเฮ้ยไอ้รถมาชี้จะไปสั่นเลยกูรู้ป้าว่าจะเป็นงูเลย